အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဖူလျှို့ဝှက်စံကျဲအတန်ထွက်ဇလံကောင်းလေးများကိုတင်ဆက်ပေးလျက်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကို Subscribe မနှိပ်ရသေးဘူးဆိုရင် Subscribe နှိပ်ပြီးတော့အားပေးခဲ့ကြဖို့မေတ္တာရက်ခံပါရစေခင်ဗျာပရိသတ်များအတွက်ဒီနေ့တင်ဆက်ပေးမယ့်ဇလံလေးကတော့စာရေးဆရာကြီးကိုပိုက်ရေးသားခဲ့တဲ့ဖော်ကောင်အရေးဆိုတဲ့တော်တွင်ပရစံကျဲစွန်စားကံဝတ္ထုလေးရဲ့အပိုင်း1ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်ငပြောရွက်တို့နဲ့မိုးထားတဲ့တဲအမှုပေါ်ကိုဘိုးဆက်မိုးပေါများဟာတပေါက်ပေါက်ကျလာပြီးတော့ဒီအတန်ကြောင့်ဝင်းကြော်ဆိုလဲအိယာကနေနိုးထလာရပါတော့တယ်မိုးကရွာစပြုတ်နေပြီဖြစ်ပါတယ်ရစ်ချက်ရေထဆန်းမိုးရွာလာပြီကွာသူဟာသူ့ရဲ့နဘေးမှာအိတ်နေတဲ့သူကိုလှုပ်နှိုးလိုက်ပါတယ်ဟင်ဘာလဲကွာဘာလဲကွာလုံနေနဲ့မိုးရွာလာပြီမင်းကလည်းကွာမိုးရွာလာတာငါကဘာလုပ်ပေးရမှာတော့အိတ်ချင်တယ်အိတ်အောင်မယ်ကွာသူ့ဆိုလျက်ပဲရစ်ချက်ဟာဝင်းကျော်ဆူကိုကြောပေးပြီးတော့တစောင်းခွခွေလေးလှဲအိတ်လိုက်ပြန်ပါတော့တယ်ဟုတ်ပြီသားပဲမိုးရွာတာသူကဘာလုပ်လို့ရမှာတော့ဒီနားတဝိုက်မှာရှိတဲ့ဝါခုတ်တဲတိုင်းသူတို့လိုတဲတွေကြီးပဲဖြစ်ပါတယ်။တော်သေးတာကတော့သူတို့ဟာဆင်းသေးချောင်းဝါခုတ်စခန်းဘက်ကိုရောက်နေကြတာက၃ရက်သာရှိသေးတဲ့အတွက်ကြောင့်တဲအစ်စ်များဖြစ်နေတဲ့အတွက်တော်သေးသည်လို့ဆိုရမည်ဖြစ်ပါတယ်။မိုးဆက်တွေတဖောက်ဖောက်ကျနေတဲ့ငပြောရွက်အမိုးကမူလအစိမ်းရောင်တော့ပြက်ပြဲခြင်းမရှိသေးပေ။ဝင်းကျော်ဆိုးလေပက်လက်အနီထားနဲ့ပတ်ဝန်းကျင်အနီးတဝိုက်ကနေပြန့်လွင့်လာတဲ့အရွက်ဖဖာတစ်ပင်ကြီးတော့စဉ်တစ်ခုလိုခံစားတွေးတောရာကနေပြီးမိုးကတဖြည်းဖြည်းနဲ့တဲလာပါတော့တယ်ဒီလိုနဲ့လေပြင်းမှာတိုက်ခတ်လာတဲ့အတွက်ကြောင့်မိုးရီတို့ပတ်လာပြန်ပါတယ်နေလို့မရပြီဖြစ်တဲ့အတွက်အိယာကနေပြီးတော့ဝင်းကျော်ဆိုးလေလူးလေထလိုက်ပါတယ်နဘေးကတငယ်ချင်းဖြစ်တဲ့ရစ်ချက်ကိုလည်းငဲ့ကြည့်လိုက်ပါသေးတယ်ရစ်ချက်ကတော့အတော်ပဲအိမ်မက်တဲ့ကောင်ပဲလေပြင်းတိုက်ခတ်လာခြင်းကြောင့်မိုးပတ်ခံရတဲ့အတွက်မိုးရီတို့ဆွေးဆွဲဆုံနေပြီဖြစ်တဲ့အပြင်ချမ်းလို့ပင်တုံလာပြီဖြစ်ပါတယ်ဒီကြားထဲမှာမိုးသည်လေပြင်းကြောင့်ငပြောရွက်အမိုးဟာလည်းခံနိုင်ရည်မရှိတော့ပြီဖြစ်ပါတယ်။အမိုးပေါ်မှာရေတွေအိုင်ထွန်းနေရကနေပြီးတော့အောက်ကိုယိုစီးလာပါတော့တယ်။ဒီလိုယိုစီးလာတဲ့မိုးရေတွေဟာရစ်ချက်ရဲ့ကိုယ်ပေါ်ကိုကျလာပြီဖြစ်တဲ့အတွက်ရစ်ချက်လည်းအလက်နှကြားယုံထားပါတော့တယ်။ဆက်အိတ်အောင်လေကွာ။ဒီလိုဒုက္ခကြမှာပဲဝင်းကျော်ဆူကရစ်ချက်ကိုပြုံးစစ်စီနဲ့နောက်လိုက်ပါသေးတယ်။ဟိုဘက်တဲသွားနေကြမယ်။ရစ်ချက်ကဒီလိုပြောလာပါတယ်သူတို့လည်းငါတို့လိုပဲလေကွာဘာထူးမှာတော့ဝင်းကျော်ဆူပြောသလိုပဲဝါခုတ်သမားတို့ရဲ့တဲတိုင်းဟာမိုးရီတန်ကိုကောင်းကောင်းခံနေရတဲ့အတွက်တဲတိုင်းလှုပ်လှုပ်ရွှေ့ရွာဖြစ်နေကြပါတော့တယ်အချိန်ခါမဟုတ်ပဲရွာချလာတဲ့မိုးအတွက်ကြောင့်ဝါခုတ်သမားတစုဟာညနဲ့တကောင်အချိန်မှာဒုက္ခရောက်နေကြပြီဖြစ်ပါတယ်ဆင်းသေးမြောင်တဲမှာရှိတဲ့ဝါခုတ်သမားတစုဟာဒုက္ခလှလှတွေ့ပြီဖြစ်ပါတော့တယ်မိုးရီအုံနေတယ်ကွာငါတော့တိတ်သဘောမကျလာဘူးစခန်းပြောင်းကြရင်ကောင်းမယ်ညာဦးပိုင်းကပါတီတာမလာပြောခဲ့တာကိုဝင်းကျော်ဆူရဲ့နားထဲမှာပြန်ပြီးကြားမိပါတယ်ဒါကိုပဲမရွာလောက်ပါဘူးရွာပါအောင်တော့တကြံလက်ဆေးမှုလောက်ကဘာဖြစ်မှာတော့ဆိုပြီးတော့ပါတီတာမလာကိုပြန်ပြောကြတဲ့အတွက်ပါတီတာမလာတော့နှုတ်ဆက်သွားခဲ့ပါတယ်တိုကဲ့သို့ပါတီတာမလာညာဦးပိုင်းကစိုးရိမ်တကြီးပြောလာခဲ့သလိုမထင်မှတ်ပဲနဲ့မိုးကြီးရွာချလာပြီဖြစ်ပါတယ်။သူ့လိုပဲငုတ်တုတ်မိုးရီထဲမှာထိုင်ပြီးတော့မိုးအတိတ်အစဲကိုပဲစောင့်ကြရမည်လားတော့မသိပေ။ဒီအချိန်မှာပဲပါတီတာမလာကလှမ်းအော်လိုက်ပါတယ်။ဟဲ့ကောင်တွေတောင်ကျောပေါ်တက်နေကြလင်ဖြင့်ကောင်းမယ်နော်။မိုးရီထဲကနေပြီးတော့အတန်တက်တက်ကိုကြားလိုက်ရတဲ့အတွက်ရစ်ချက်ရေငါတို့တောင်ကျောပေါ်တက်ကြရအောင်။ဝင်းကျော်ဆူကပြောလိုက်ပါတယ်။မင်းကလေကွာမိုးရဲလေတဲ့ဘလို့သွားနေမှာတော့ဒီမှာကမှဝါကြံကင်းမော်နေနေရသည်မိုးရေယူတဲ့အမိုးကိုဆွဲစေဆွဲဖာလို့ရသေးတယ်ကွာအေးကွာပါတီတာမလာကတောင်ကျောပေါ်တက်နေအကောင်းဆုံးဖြစ်မယ်ထင်လို့ तू ကလှမ်းပြီးသတိပေးတာနေမယ်ဝင်းကျော်ဆိုးကပြန်ပြောတဲ့အခါမှာရစ်ချက်ကပြန်ပြီးတော့မင်းကလေကွာဘာသိလို့တော့ပါတီကအစိုးရင်လွတ်နေတာကွာမင်းကြည့်စမ်း तू ပြောသလိုဘဲကောင်လေးတောင်ကျောပေါ်တက်ကြလို့လေသူကိုယ်တိုင်ရောတဲပေါ်အဆင်းလို့လား
Richard ပြောစကားကြောင့်ဝင်းကျော်ဆိုလေပတ်ဝန်းကျင်မှာဝါခုတ်တဲများကိုဝေးဝိုက်ပြီးကြိလိုက်ပါတယ်။သူတို့လိုပဲတဲချမ်းကင်းပေါ်မှာအားလုံးငုတ်တုတ်ထိုင်နေကြပါတယ်။ပါတီတာမလာကိုတိုင်တဲပေါ်မှာစောင့်ကြောင်ထိုင်ပြီးတော့ကွန်းမြုံဝါနေပါတယ်။အမိုးဘော်ကကြာလာတဲ့မိုးရီတွေရက်ဆိုင်သွားရန်လောက်ကသာအာယုံရှိကြတဲ့ဝါခုတ်သူတစုပါ။ဒီမိုးကြောင့်တောင်ပေါ်ကနေတလဟောစီးကြလာမယ်တောင်ကျရေကူတော့ဖြင့်သတိမေ့လျော့နေကြပါတော့တယ်။ထိုနေရာတဝိုက်မှာရှိတဲ့မြောင်ကမ်းပေါ်မှာတဲထိုးနေထိုင်ကြတဲ့ဝါခုတ်သမားတို့ဟာမိုးဆဲပြီဆိုတာနဲ့တဲချန်ကင်းပေါ်မှာလဲလျောင်းပြီးအိတ်လိုက်ကြပြန်ပါတယ်။ညတကောင်ရန်ကျော်နှစ်နာရီဝန်းကျင်အချိန်ဆိုလို့တော့လေအိတ်ကောင်းတဲ့အချိန်ပဲမဟုတ်ပါလော။အတန်ကြာတော့တတော်လုံးတိတ်ဆိတ်ငြိမ်သက်သွားပါတယ်။ဝင်းကျော်စိုးတယောက်ကတော့ဖြင့်အိတ်ရတဲ့လဲလျောင်းနေပြီမယ်။အိတ်ပျော်သွားခြင်းတော့မရှိသေးဘူး။တိတ်ဆိတ်နေတဲ့တော်ဟာစူညံစပြုတ်လာပါတယ်။ဝင်းကျော်ဆိုလေအတန်ကိုနားဆွင့်နေပြီးတော့ Richard ကိုလှုံ့နှိုးမယ်ပြုပြီးတော့မှ Richard ရဲ့အိတ်ချင်မှုတူအတန်နဲ့နေပါစေလို့ပြန်ပြောမှကိုဂျိုပြီးကြားရောက်နေတဲ့အတွက်မနှိုးတော့ပဲထားလိုက်ပါတယ်တဲ့တဲ့ကြားမိတဲ့စူးစူးညံ့ညံ့အတန်တွေကိုနားဆွင့်လိုက်ပြန်ပါတယ်ရှေ့နောက်တစ်ဖက်တစ်ချက်တောင်ကျောပေါ်ကနေလေပြင်းတိုက်ခတ်တန်လို့လို့တောကောင်တို့ရဲ့ပြေးလွှားတန်လို့လို့ကြားနေပါတယ်တော၆တန်များလားသူကို၌ပဲစိတ်ချောက်ချားနေခြင်းများလားလို့ဝင်းကျော်ဆိုလေတွေးနေပါတယ်ဒီလိုနားဆွင့်နေစေမှာပဲတဘောဘောနဲ့អော်လဲတန်ကြီးကိုကြားလိုက်ရတဲ့အတွက်ရင်ထိတ်သွားမိပြန်ပါတယ်ဖះဖះဘလို့တွေဖြစ်ကုန်ပါလိမ့်သူ့နှစ်ပေးမှာရှိတဲ့ Richard ဟာမိတို့မှထိုးအတန်ကိုကြားမိပုံမပေါ်ဘူးနှစ်နှစ်ချက်ချက်အိတ်ပြော်ရင်းနေပါတယ်တစ်ချက်တစ်ချက်ဟောက်လို့ပဲနေပါသေးတော့တယ်ဝင်းကျော်ဆိုကသူ့ကိုယ်သူမယုံနိုင်တော့အောင်ဖြစ်ရပါပြီသူဟာရောက်လာမဲ့အန်ရည်ကိုကြိုတိနေတယ်လို့ခံစားရတဲ့အတွက်လဲလျောင်းနေရကနေပြီးတော့ကြပြကြရထထိုင်လိုက်ပြီးတဲရှိခလန်းလန်းအောက်မှာရှိတဲ့ချောင်းကိုလှမ်းကြည့်လိုက်ပါတယ်ချောင်းထဲမှာရေတွေရောက်နေပါတယ်ရေခန်းစားပြုတ်နေတဲ့ချောင်းဟာဘလို့ကြောင့်များဒီလောက်များများရေတွေရောက်လာပါလိမ့်ဟုဝင်းကျော်ဆိုလဲတွေးနေပါတယ်သူ့စိတ်ထင်လို့များလားဒါကြောင့်လဲထွက်ပြီးတော့ပို့ပြီးတေးကြအောင်တဲပေါ်ကဆင်းပြီးချောင်းဘက်ကိုသွားလိုက်ပါတယ်ရည်တွေကတကယ်ပဲပြည့်နေပါတယ်။အလင်းဟုန်ပြင်းပြင်းနဲ့လည်းစီးစင်းလို့နေပါသေးတယ်။ဒါဟာတောင်ကျရည်တွေဒလဟောစီးစင်းလာနေခြင်းပဲဖြစ်ပါတယ်။ဒါကြောင့်ဝင်းကျော်ဆိုလည်းရင်ထိတ်သွားပြီးတော့ကြပြကြရပဲတဲနာကိုပြန်သွားပြီး Richard ကိုနှိုးလိုက်ပါတယ်။ Richard ရေထထတောင်ပေါ်ကရည်တွေစီးလာပြီ။အာဝင်းကျော်ဆိုရဲ့ဘာဆန်းလို့လဲ။မင်းကလည်းကြောက်နေပြန်ပြီ။မိုးရွာရင်ချောင်းရည်တက်တာဘာဆန်းလို့တော့အိတ်ဆန်းမှာကွာ။မင်းအိတ်မပြောနိုင်ငါ့အောင်လာလာနှိုးမနေစမ်းပါနဲ့ဟူးဘလို့မှလည်းပြောမရပါလားဒီမရစ်ချက်ဒီချောင်းကိုစင်သေးချောင်းလို့ဘာလို့ခေါ်လဲသိလားတောင်ကျရင်တိတ်များလာလို့ရှိရင်အချိန်ပြင်းပြင်းနဲ့ရေးစီးတော့စင်လို့အကောင်မျိုးတော်ကြံ့ကြံ့မခံနိုင်ပဲနဲ့ရေးစီးတဲ့မျောပါသွားနိုင်ငယ်ကွာစင်အောင်သေးရလို့စင်သေးချောင်းလို့ခေါ်တာဒီနောက်ဝင်းကျော်ဆိုလေဘာမှဆက်တွေးမနေတော့ပဲတဲကိုဆွန့်ခွာပြီးတော့တောင်ကျောပေါ်သွားနေရင်ဆုံးဖြတ်လိုက်တာနဲ့မမျှော်လင့်မဲတောင်ပေါ်ကရေလုံးကြီးဟာအချိန်ပြင်းပြင်းနဲ့ထိုးဆင်းလာပါတော့တယ်ဝါခုတ်တဲတို့လည်းရေအားကြောင့်လဲပြိုကုန်ကြပါတယ်ဒီလိုဆိုတော့အိပ်ပျော်နေတဲ့ဝါခုတ်သမားတို့ဟာရေစီးပြင်းပြင်းနဲ့အတူမျောပါသွားကုန်ကြပါတော့တယ်ရေမှာမျောလိုက်ပါသွားရင်လည်းလှုပ်ရှားယုံကန်အော်ဟစ်တန်တို့ကရေစီးတန်ကိုကျော်လွှားနိုင်ခြင်းမရှိပေဒီထဲမှာသတိလက်လွတ်ဖြစ်သွားရှာတဲ့ပါတီတာမလာလည်းပါသွားခဲ့ပါတယ်။ဒီရေစီးနဲ့အတူဝါခုတ်သမားတို့သာမဟုတ်ပဲအငိုက်မိရှာတဲ့ခြေကောင်တောင်လိပ်ကောင်ဇပကြီးကောင်နဲ့တောဝက်ကောင်တို့လည်းပါသွားပါလိမ့်တယ်။ဒီလိုမျိုးဖြစ်တတ်တယ်ဆိုပေမဲ့လည်းဖြစ်လေဖြစ်တာဖြစ်ခဲ့တဲ့ရေတိုက်စားမှုကြီးပဲဖြစ်ပါတယ်။ဒီသဘာဝကပ်ပီတန်ကိုတော့ဘရောက်ကုန်းရွာသားဝါခုတ်သမားတို့ခံလိုက်ရခြင်းပဲဖြစ်ပါတော့တယ်။လဟာမငယ်ရွာသားစောစန်းကြီးဟာနေထိုင်မကောင်းတာဖြစ်တဲ့အတွက်စခန်းတွဲမှာနေခဲ့တော်လဲလုပ်ငန်းခွင်ကတငယ်ချင်းလှိုင်ညွတ်နဲ့မျိုးဝင်းနိုင်လို့ပြန်လာရင်အရန်တင့်လက်စေးစားနိုင်ရန်အတွက်ဆိုပြီးတော့ထမင်းဥတူဥတည်ထားပါတယ်ပြီးတော့လဲတဲနဲ့ခလန်လန်မြောင်ကန်းနှစ်ဖူးမှာတုတ်ကိုင်းထောင်ထားတာကိုသွားဖြုတ်ရန်ဆုံးဖြတ်လိုက်ပါတယ်စောစန်းကြီးကနေထိုင်မကောင်းဟုဆိုတော်လဲအဲ့ရထဲမှာလဲနေလောက်တဲ့ချိုးရင်းမှုမျိုးမဟုတ်လေတဲ့အတွက်တဲလက်စထမင်းဥကိုထားခဲ့ပြီးတော့တုတ်ကိုင်းထောင်ထားရာကိုဓမ္မတူကို깟ပြီးထွက်ခဲ့ပါတော့တယ်
နေထိုင်မကောင်းဆိုတာကလည်းစောစန်းကြီးတယောက်ငှက်ဖျားပြန်ထချင်တာဖြစ်ပါတယ်ငှက်ဖျားဆိုတဲ့ယောဂဟာယောဂထစဉ်အချိန်လောက်ကိုယ်ပူချိန်တက်လာခြင်းအသေးမှခက်ခိုက်တုံချမ်းလာခြင်းနဲ့လွန်ကဲစွာကိုယ်လက်ကိုက်ခဲလာခြင်းသာဖြစ်ပါတယ်ယောဂကုန်ချိန်မှာတော့လူကောင်းပဂတိကဲ့သို့ပဲပြန်ပြီးဖြစ်သွားတဲ့ဝေဒနာမျိုးဖြစ်ပါတယ်ဒါကြောင့်သူလည်းစောစောလေးကယောဂထခဲ့ပြီးတော့အခုကြက်သွားလိမ့်တဲ့အတွက်ယခုကဲ့သို့ထွက်လာနိုင်ခြင်းပဲဖြစ်ပါတယ်တုတ်ကိုင်းမှာကြံ့ငှက်မိနေလို့ကတော့အစင်တင့်လေဟုတွေးမှတ်ထားတဲ့အတွက်သူ့ရဲ့ခြေလှမ်းတွေဟာတွက်လက်နေပါတယ်မျက်နှာပြင်မှာလည်းပီတိအဟုန်ကလွှမ်းခြုံလို့နေပြန်ပါသေးတယ်ဒီလိုနဲ့သူလည်းစခန်းတဲလေးကနေပြီးတော့စင်ကြီးလျောတတာရှိတဲ့တောင်ကျောအတိုင်းဆင်းလာတဲ့အခါမှာစင်သေးချောင်းကခွဲထွက်လာတဲ့ဇပကြီးမြောင်ကိုရောက်ရှိလာခဲ့ပါတယ်ဒီဇပကြီးမြောင်အတိုင်းဆန်တက်လိုက်တဲ့အခါမှာတော့ဖိုးလိုက်ညွန့်နဲ့မျိုးဝင်းနိုင်တို့ထောင်ထားခဲ့တဲ့တုတ်ကိုင်းကိုတွေ့လိုက်ရပါတယ်ဘလို့ဖြစ်တာပါလဲတုတ်ကိုင်းမှာတားကောင်မိမနေတဲ့အပြင်တုတ်ကိုင်းဟာပြုတ်ထွက်နေပါတယ်တောကြောင်များဒုက္ခပေးသွားသလားလို့စောစန်းကြီးလည်းတွေးမိပါတယ်ဒီလိုနဲ့တုတ်ကိုင်းနားရောက်တဲ့အခါမှာပူပြီးတော့အံ့ဩသွားရပါတယ်တုတ်ကိုင်းနားမှာရစ်အမွှေးတွေနဲ့လူချေရလက်လက်ဆက်ဆက်တွေ့ရတဲ့အတွက်ဒေါသလည်းထွက်သွားမိပါတယ်မိုက်ရိုင်းလိုက်တာကွာတစ္ဆာမရှိတဲ့လူတွေဒီလိုပြောပြီးတော့ခက်လန့်လန့်ကခြေတန်ကြားတဲ့အတွက်လှမ်းပြီးကြိတ်လိုက်ပါတယ်။အော်ဘသူများလဲလို့ဝင်းကျော်ဆိုးပါလား။ဗရောက်ကုန်းရွာသားဝင်းကျော်ဆိုးပဲဖြစ်ပါတယ်။ဟဲ့ကောင်ဘာကြည့်နေတာလဲ။ငါတို့ရစ်ကိုမင်းဖြုတ်ယူထားတာလား။စောစန်းကြီးကလှမ်းအော်လိုက်တဲ့အခါဝင်းကျော်ဆိုးကဘာမှမပြောဘဲပြုံးစစ်စစ်လှုပ်ပြီးတော့ခြေအဆုံပူးပြီးတော့တွဲလောင်းကင်ထားတဲ့ရစ်သေးကောင်ကိုမြှောက်ပြပါတယ်။ဒီလိုမြှောက်ပြပြီးတော့ထိုနေရာလေးကနေခလစ်ခနဲ့လှည့်ထွက်သွားတဲ့အတွက်မိတာပါလို့တာလဲငါတို့ရစ်ကိုပြန်ပေးချေဒီလိုអော်ပြီးတော့សោសန်းကြီးလဲဝင်းចော်စုထံကိုទွက်လက်တဲ့ឈីលမ်းများ ਨੇ အပြေးကလေးလိုက်သွားခဲ့တယ်ဟဲ့កောင်ဝင်းចော်စုမင်းအဲ့လိုទិសាမရှိတဲ့အလိုမလုပ်ပါနဲ့ကွာဒါငါတို့ထောင်ထားတဲ့ទូកိုင်းကွာဝင်းចော်စုကအရန်မြန်လွန်းလှပါတယ်យុត្តិရဲ့ဘဲရောက်သွားပါလိမ့်ဟုសោសန်းကြီးလဲရှာနေမိတော့တယ်ဒီနေရာတဝက်အနေထားဟာရှင်းလင်းလို့နေပါတယ်အောက်ပေါင်းရှုပ်သည်လည်းမဟုတ်ပင်လုံးဖြောင့်တစ်ပင်ကြီးတို့ရှိကြသည့်အတိုင်းဝါတို့သာထိုနေရာတဝိုက်အပေါက်များခြင်းဖြစ်ပါတယ်အတော်ခလန်းလန်းနေရာလောက်ထီကိုအမြင်ကရှင်းနေပါတယ်ထိုနေရာလေးကနေပြီးတော့အရက်လေးမျက်နှာကိုလှည့်ပတ်ကြည့်လိုက်တဲ့အခါမှာဝါပင်ငယ်တစ်ပင်ရဲ့ကိုင်းတက်မှာရစ်ကောင်ရဲ့အမွှေးအတောင်ပါတဲ့အရှိကုန်းဟာသွေးဆက်လက်ဖြင့်ရှိနေပါတယ်ရစ်ကောင်ကိုအရေးဆုပ်ထားခဲ့ခြင်းဖြစ်ပါတယ်ဘလို့ကြောင့်တော့မသိရစ်ကောင်ရဲ့အရှိကုန်းဟာကြောက်စရာကောင်းလှသည်လည်းမဟုတ်ယုံရှာပွေလည်းမဟုတ်ပင်မဲ့လေစောစန်းကြီးကဒါကိုကြည့်ပြီးကြက်သိမ်းထသွားခဲ့ပါတယ်ဒါဟာဘာကြောင့်လဲဆိုတော့ဗရောက်ကုန်းရွာသားဝင်းကျော်စုရုတ်ချီးပဲပျောက်သွားရခြင်းကြောင့်ဖြစ်ပါတယ်ဒီလိုရုတ်ချီးပျောက်သွားတာကိုလေစောစန်းကြီးကသိရှိလိုက်လို့ဖြစ်ပါတယ်ဗရောက်ကုန်းရွာသားကတီးလိပြီပဲလွန်ခဲ့တဲ့တစ်နှစ်ကျော်လောက်ကစင်သေးချောင်းကြီးတိုက်စားခံလိုက်ရ၍တီးပြီမဟုတ်ပါလားခုတော့ तू ကလှမ်းတွေ့နေပါတယ်ရုတ်ချီးကိုပျောက်သွားပြန်သည်ဆိုတော့ဝင်းကျော်စုတယောက်တစီတည်းဖြစ်နေပြီးတော့သူ့ကိုကိုထင်ပြပြီး၆လှန့်ချင်တာဖြစ်ပြီးတော့မယ်လို့တွေးပြန်ပါတယ်ဒီလိုအတွေးကြောင့်လဲထိုနေရာလေးကနေကပြကတိလှည့်ထွက်ခဲ့ပါတော့တယ်စခန်းပြန်ရောက်တဲ့အခါမှာတဲခဲ့တဲ့ထမင်းအိုးကအဆူလွန်၍နေတဲ့အတွက်ကပြကတိရေငှဲ့ချလိုက်ပါတယ်ထမင်းတွေကတော့ပျော့သွားပါပြီဒါပေမဲ့လည်းကိစ္စမရှိသူကနေထိုင်မကောင်းတဲ့အတွက်ကြောင့်ထမင်းပျော့ပျော့စလိုသည်ဟုအကြောင်းပြပြီးတော့ပြောရတော့မိဖြစ်ပါတယ်ဒီကြားတဲ့ကထမင်းရင်ငှက်နှက်ထားစင်မှာဝင်းကျော်စုအကြောင်းကိုတွေးတော့ရင်နဲ့မြင်တက်မိသွားတဲ့အတွက်ထမင်းအိုးတူနိုင်ရကမှာပဲကြပြကတိထမင်းအိုးကိုဖိုးပေါ်မှချလိုက်ရပါတယ်ထမင်းကပြော့ပြော့ဂျိုးကတူတူကောင်းရောဗျာသို့ဆိုသလိုဖိုးလှိုင်ညုံကအခြေအနေပြောလာပါတယ်ဘာဖြစ်နေတာတော့ကွာမျိုးဝင်းနိုင်ကသူရလာတဲ့လက်ကောင်ကိုအသားဖြတ်ရင်နဲ့မေးလာတဲ့အတွက်တရေနာနာဘဝကောင်ဝင်းကျော်စုကိုတွေ့လိုက်ခြင်းကိုစောစန့်ကြီးကပြန်ပြောပြတဲ့အခါမှာလှိုင်ညွတ်ရောမျိုးဝင်းနိုင်ပါထိတ်လန့်အံ့ဩသွားကြပါတယ်။အေးကွာဟိုနေ့ညကလည်းငါအလေးခင်းသွားတော့စခန်းသားတစ်ဝိုက်မှာတရှက်ရှက်နဲ့ချီတန်းနေကြတယ်။ငါကတောကျက်တွေမြေဝတ်ငှက်တွေထင်တာ။မင်းခုပြောပုံဆိုရင်တော့စင်တီချောင်းကြီးတိုက်စားခံသွားရတဲ့ဗရောက်ကုန်းရွာလူတွေမကျွတ်လွတ်ကြဘူးနဲ့ထင်တယ်။အေးကွာငါကမျက်ဝါးတင်နေမြင်လိုက်တာပဲ။မင်းကရောင်ချောက်ချဖြစ်ပြီးပြောနေတာတော့မဟုတ်ပါဘူးနော်စမ်းကြည့်။လှိုင်ညွန့်ကဒီလိုပြောလာတဲ့အတွက်မင်းမယုံရင်လာလိုက်ကြည့်
အဲ့ဒီတုတ်ကိုင်းနားမှာလူချေရာတွေရှိတယ်ပြီးတော့ရစ်အရေကုန်သွေးဆက်လက်ရှိနိုင်တယ်ထိုကဲ့သို့စောစန်းကြီးပြောတဲ့အခါမှာမောင်စာပြိုးသွားပါပြီကွာမသွားဝင်ပါဘူးမင်းပြောတာကိုယုံပါတယ်မျိုးဝင်းနိုင်ကပြောရင်းနဲ့လက်ကောင်သားကိုချက်ပြုတ်ရန်စီစဉ်ပါတယ်မင်းအတွက်တော့ဘာမှမပါဘူးစောစန်းကြီးလှိုင်ညွန့်ကစန်းကြီးကိုပြောလိုက်ပါတယ်ကိစ္စမရှိပါဘူးကွာငပီတောင်းနဲ့ခရမ်းသီးပြုတ်စားတာပေါ့လိတ်သားစားရရင်တော့စားလေမျိုးဝင်းနိုင်ကဝင်ပြောချင်းဖြစ်ပါတယ်လိတ်သားလားတိတ်ကြိုက်တာပေါ့ကွာဒါပေမဲ့ငှက်ဖျားတက်နေတဲ့အချိန်ဆိုတော့လေမစားရဘူးအေးပါမင်းစားရဲလို့စားမယ်ဆိုရင်တော့ငါတို့ကမကြွေးပါဘူးကွာ။ဩခက်ပြီဘသူကတော့စားမယ်ပြောလို့လေ။ငပိတောင်းနဲ့ခရမ်းသီးပြုတ်စားမယ်လို့ပြောပြီးပြီပဲ။အေးဟုတ်ပြီ။ကဲမျိုးဝင်းနိုင်လာကွာ။မင်းနဲ့ကသူပြောတဲ့ရစ်အရေကိုသွားယူပြီးတော့အမွှေးနှုတ်ချက်စားရအောင်။လှန်ညွန့်ကမျိုးဝင်းနိုင်ကိုပြုံးဆက်ဆက်မျက်နှာပြင်းလှမ်းပြောလိုက်ပါတယ်။တော်တော့ကွာမင်းတို့တကယ်သွားယူချက်မယ်ဆိုရင်ငါစားမယ်။အာစောစန်းကြီးရဲ့လကားစားတာပါ။ဟောဒီမှာမင်းအတွက်၎င်းတို့လေးတွေပါတယ်ငရုတ်ဆက်ဆက်အေးသောလေးချက်ပေးမယ်နိုင်ညွန့်ကငါးပုံအတွင်းက၎င်းတို့လေးများကိုထုတ်ယူပြီးတော့ခေါင်းထုတက်ပြီးပြောပြပါတယ်"တပ်လို့အာကြီးလော"စောစန်းကြီးကဂျေစုတင်စကားဆိုပြီးတော့တဲနဲ့ခလန့်လန့်မှရှိတဲ့ဈေးခါပင်ကြီးကို၃လေးပင်များဆွဲနှုတ်ယူလိုက်ပါတယ်နိုင်ညွန့်ကနောက်ဒါလေး၃ခွက်တစ်ခွက်တင်ကြိုးပေးစမ်းပါငါငှက်ဖျားတက်ချင်လာလို့ဆောင်းချုံကိုယ်ရုံးမယ်ဒီလိုပြောပြီးတော့ဈေးခါပင်တို့ကိုပစ်ချပေးလိုက်ပြီးစောစန်းကြီးလေတဲဘော်ကိုကြပြကတိပြေးသက်သွားပါတယ်ပြီးတော့သူ့ရဲ့မဲညင်ညင်ခွန်းဆောင်ကြီးကိုတကူလုံးလွှမ်းခြုံထားလိုက်ပါတယ်နိုင်ညွန့်ရေအဲ့ဒီငါးတွေထားခဲ့ငါလိတ်သားချက်ပြီးတာနဲ့ဆက်ချက်ထားမယ်ဘူကောင်စန်းကြီးကိုသွားပြုစုလိုက်ပါအောင်ကွာအေးအေးလို့ပြောပြီးတော့နိုင်ညွန့်လေတဲဘော်ကိုတက်လိုက်ပြီးသူနဲ့မျိုးပင်းနိုင်တို့ရဲ့တန်ကလက်ဆောင်နဲ့ခွန်းဆောင်တို့ကိုပါစန်းကြီးရဲ့ကိုဘော်ကိုခြုံလွှမ်းပေးလိုက်ပါတယ်မင်းကိုယ်လုံးနဲ့ငါ့ကိုဖိထားပေးစမ်းပါကွာ။ဆောင်းထူထူတို့အောက်မှာရှိနေပေမယ့်ခက်ခိုက်တုံချမ်းနေရှာတဲ့စန်းကြီးဟာအတန်တုံတုံခါခါနဲ့ပြောလာတဲ့အတွက်လှိုင်ညွန့်လည်းသူ့ရဲ့ခန္ဓာကိုယ်ကြီးနဲ့တက်ပြီးဖိပေးရပါတယ်။စန်းကြီးတယောက်ငှက်ဖျားတံကိုအလူးလဲခံနေရပြီဖြစ်တဲ့အတော့အတွင်းမှာမျိုးဝင်းနိုင်ဟာလိတ်သားနဲ့ငါးဟင်းကိုချက်ပြုတ်ပြီးဖြစ်ပါတယ်။လှိုင်ညွန့်ဟာမျိုးဝင်းနိုင်နားကိုပြန်လာပြီးတော့ဝိုင်းကူလှုပ်ပေးပါတယ်။ဒီလိုနဲ့ပဲဈေးကားကြီးကြိုပြီးချိန်မှာစန်းကြီးလည်းပြန်ပြီးတော့အိယာနိုးလာပြီးဖြစ်ပါတယ်။ဒါကြောင့်လည်းသူတို့စုပေါင်းပြီးထမင်းစားကြပါတယ်။တဒုံဒုံတစ်ဖြောင်းဖြောင်းနဲ့အတန်တွေကိုထမင်းစားရင်ကြားနေရတဲ့အတွက်လှိုင်ညွန့်ကအတန်လာရာကိုလှမ်းကြည့်ပြီးတော့ဘာသာလဲဟုထော်ပါတယ်။ဟိုးရှိတောင်ကျောပေါ်ကလာတဲ့အတန်ကွာ။ဝါးရီကိုတုံးနဲ့လိုက်ရိုက်နေတဲ့အတန်ပဲ။ဘာလို့လဲမသိဘူး။ဒီအချိန်ကြီးဘသူကဝါးတော်တဲ့ရှိပါမလဲကွာ။စင်စင်ဆာဆာလေးပြောစမ်းပါလှိုင်ညွန့်ရဲ့။စောစန်းကြီးကလှိုင်ညွန့်ကိုပြောရင်းနဲ့ထမင်းဝိုင်းကိုလက်ဆတ်သိမ့်လိုက်ပြီးလှိုင်ညွန့်အနာထရက်ကလှမ်းကြည့်ပြီးနားဆွင့်နေပါတယ်။တဒုံဒုံတိုင်းတိုင်းနဲ့တဖြောင်းဖြောင်းအတန်များကကြားနေရစေဖြစ်ပါတယ်။တောချောက်တာများလား။တောစင်နေများလား။တတူတူတဝောဝောနဲ့အတန်တွေဟာတနေရာတွေကထွက်ပေါ်လာခြင်းမဟုတ်ပဲနေရာအနှံ့ကနေထွက်ပေါ်လာခြင်းဖြစ်ပါတယ်။ဘာ ड़ी လဲကွာလို့မျိုးမင်းနိုင်လည်းညီးလိုက်ပြီးတော့ထင်းမိပုံကြီးရှိရာကိုသွားပြီးထင်းကြောင်များထပ်ထည့်လိုက်ပါတယ်။ဒီနောက်တော့ဝါးစိမ်းများကိုထပ်ပြီးတော့မီးပုံနဲ့ထိုးထည့်လိုက်ပါတယ်။တဖောင်းဖောင်းနဲ့သူတို့ရဲ့ထင်းမီးပုံကနေပောက်ကွဲတံတွေကပေါ်ထွက်လာပါတယ်။အခေါင်းပေါက်ရှိတဲ့ဝါးစိမ်းများဖြစ်တဲ့အတွက်ထပေါက်ခြင်းပဲဖြစ်ပါတယ်။မျိုးမင်းနိုင်ထည့်ထားတဲ့ဝါးစိမ်းများကုံသွားတာနဲ့တတော်လုံးဟာတိတ်ဆိတ်သွားပြန်ပါတယ်။ကဲတို့တွေအိတ်ကြဆိုကွာ။စန်းကြီးမအိတ်ခင်ဆေးခါကြီးတောက်လိုက်အောင်။မျိုးမင်းနိုင်ကဆေးခွားကြီးခွက်ကိုကမ်းပေးပြီးတော့ပြောလိုက်ပါတယ်။ဒါနဲ့မနေ့ဆိုရင်ငါဝါးခုတ်လိုက်လို့ရပြီ။စီးခါကြီးကိုရှုံမဲ့တောက်လိုက်ပြီးတော့စန်းကြီးကပြောပါတယ်။ဘာတော့စခန်းမှာတယောက်တည်းမနေရဲလို့လား။သွားစမ်းပါကွာ။ဘာကြောက်စရာရှိလို့လဲ။အခုဟာလဲတောစင်နေဝါးတော်တဲ့ဝင်းမွေတာဖြစ်မှာပေါ့။ဝါးစိမ့်နေဖောက်လိုက်တော့ပြီးသွားပြီလေ။ကဲပါစန်းကြီးရဲ့။မင်းအိယာပေါ်မတက်ခင်ထင်းပြီးထိုးခဲ့ပါအောင်။အေးအေး။စန်းကြီးလဲထင်းပြီးပုံကိုသွားပြီးတော့ထင်းကြောင်များထပ်ထိုးထည့်လိုက်ပါတယ်။အိတ်တော့မယ်ဆိုတော့အပေါ့အပါသွားထားလိမ့်ဦးမလို့စဉ်းစားပြီးမှောင်ရိပ်လေးတစ်ခုကိုသွားပါတယ်ဒီအချိန်မှာပဲဝုံငနဲ့အတန်နဲ့ရင်ထိတ်လောက်အောင်စမ်းကြည့်ကြားလိုက်ရပါတယ်မထင်မှတ်ပဲနဲ့ရုတ်တရက်ဖြစ်လာမှုကြောင့်တကူလုံးတုံတက်သွားအောင်တုံလှုပ်သွားတယ်ဆိုပေမဲ့တိတ်ကန်းကြောက်ကြိုးကြခြင်းဖြစ်တဲ့အတွက်ကြောင့်စိတ်အေးသွားရပါတယ်ဒါပေမဲ့လေလေပြေတစ်ချက်အဝေးမှာတော့ပ
ုတ်အဲ့အနဲ့ရလိုက်တဲ့အတွက်ခေါင်းနှပန်းကြီးသွားရပြန်ပါတယ်။ဒါကြောင့်စမ်းကြည့်လေကြပြကတိပဲထိုနေရာလေးကထပြီးတော့တဲစီကိုပုံမူတွက်လိုက်တဲ့ခြေလမ်းများနဲ့သွားပါတယ်။ဟေးအသင်ကြားတယ်ဘာဖြစ်တာလဲ။လှိုင်ညွန့်ကအိပ်ပျော်ပုံမရသေးပြီ။တကိုင်းကျိုးကြတာပါကွာ။ဩစမ်းကြည့်ရဲ့မင်းကလည်းထင်းပြီးထိုးရအောင်တေးလာခဲ့တာမဟုတ်ဘူး။အင်းဟုတ်ပြီသားပဲ။မီးထိုးဖို့တိတ်ကိုင်းတစ်တုံးတွေတို့မှကုန်နေပြီပဲဒါပေမဲ့လည်းစမ်းကြည့်ဟာဒီအတွေးမရခင်မှာအပုံနဲ့ရလိုက်တဲ့အတွက်ငါပြန်မသွားတော့ဘူးကွာအဲ့ချင်းမီးမင်းတို့သွားယူကြည့်တော့စမ်းကြည့်လည်းတဲဝါချမ်းကင်းမော်လှဲချပြီးတော့သူ့ခွန်းဆောင်ကြီးကိုတကူလုံးလွှမ်းခြုံလိုက်ပါတယ်ဒါကြောင့်လှိုင်ညွန့်ကလူလဲထပြီးမင်းကကတ်တယ်ကွာမီးမရှိလို့ပဲဖြစ်ပါမလဲပြောတိတ်ကိုင်းကြောင့်ဘယ်နားမှလဲအတော်ကြီးလားစမ်းကြည့်ကိုမေးလိုက်ပါတယ်တောင်တရပင်ကြီးအောက်မှာကွာအတော်ကြီးတယ်မင်းမပြီးယူလာလို့တော့ရမယ်မထင်ဘူးတရွတ်တိုက်ဆွဲယူရင်တော့ရလိမ့်မယ်ထို့သူပြောပြီးစမ်းကြည့်လေတိတ်ဆိတ်ပြီးတော့အိပ်ပျော်ဘူးကြိုးစားပါတယ်ဖိုးလိုက်ညွှန်ရေငါလိုက်ခဲ့ရမလားမျိုးဝင်းနိုင်ကမေးလိုက်ပြင်မယ်လူကတော့တတုံမှမလှုပ်ဘူးရပါတယ်လှိုင်ညွန့်လည်းတောင်တရပင်ကြီးရှိရာကိုသူတယောက်တည်းသွားပါတယ်သူတို့ရှိထင်းပြီးပုံကြီးနဲ့ဘာမှမမွေးလောက်ဆိုပြီးမဲ့လေချင်းမီအလင်းရောင်ဟာတောင်တရက်ပင်အနောက်တချောကတော့မပေါက်ပင်နဲ့မှောင်မဲနေပါတယ်အလင်းဖြာကြတဲ့ဘက်ပိုင်းတွင်တော့ထင်းကြောက်ကန်းကြီးမပြောနဲ့တိခတ်ချောက်လေးများပင်ကျိုးပြက်ကြလေခြင်းမရှိပေဒါကြောင့်ဖိုးလိုက်ညွန့်လဲတောင်တရက်ပင်အနောက်ဘက်အမှောင်တုတွင်ကိုလှမ်းကြည့်လိုက်တယ်သူပဲမျက်စိမှုံနေလားဘာမှမတွေ့ပေတောင်တရက်ပင်နောက်ကျောအမှောင်တုတွင်ကိုဖိုးလိုက်ညွန့်လဲတိုးဝင်သွားလိုက်ပါတယ်တိရွက်6တီပေါ်မှာဟူဒီလူလာခောက်တုတ်ရှောင်းရင်နဲ့တိကိုင်းကြောက်ဆိုတာကိုရှာကြည့်ပင်မယ်လေဘာမှမတွေ့ပြီတောင်တရက်ပင်ဆိုလို့ဒီသဘင်သာရှိသည်မဟုတ်ပါလားဒါဆိုရင်စမ်းကြည့်ပဲထင်မိထင်ရပြောလေခြင်းများလားလို့လှိုင်ညွန့်လည်းတွေးနေပါတယ်ဒါနဲ့ပဲအတော်လှန့်လန့်နေရာကနေပြီးတော့ခြေတံလူမျိုးလှိုင်ညွန့်ကကြားလိုက်ပါတယ်ဒီလိုကြီးကြားလိုက်တော့သူတုံလှုပ်သွားခဲ့တာအမှန်ဖြစ်ပါတယ်ရချောက်တို့ပေါ်မှာရှောက်သွားတဲ့ပေါ်ထွက်ရာကိုစူးစိုက်ကြည့်နေပါတယ်။ခြေတန်ရှင်ကတော့မတွေ့ပြီ။အတန်ကူသာကြားနေရတဲ့အတွက်ကြောင့်မတိုးမတန့်ဖြစ်မိတော့တယ်။ဒီလိုနဲ့ဖလိုင်ညွန့်လည်းကြက်တီးမှွင်းင်းနေထားသွားရပြန်ပါတယ်။ဘာကြောင့်လဲဆိုတော့အပုတ်နဲ့တင်းတင်းကိုရလိုက်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဖလိုင်ညွန့်ဟာကြောက်တတ်သူတယောက်တော့မဟုတ်ပေမယ့်ညအမှောင်မှာသူတယောက်တည်းခြေတန်ကြားပြီးတော့ခြေတန်ရှင်မတွေ့ရတဲ့ယခုလိုအခြေအနေမှာအပုတ်နဲ့မင်းရလိုက်သည်ဆိုတော့လမ်းမီသွားခြင်းဖြစ်ပါတယ်ဘလိုပဲဖြစ်ဖြစ်တန်ပုတ်တွေကတာကိုတော့စိတ်ထဲကနေကြိတ်ပြီးရွတ်နေပါတယ်ဝုံးကနေနဲ့သူ့အနောက်ကနေအတန်တကူထွက်လာတဲ့အတွက်လက်ပြန်လွင့်စင်မတွက်អော်ပြီးတော့ကြောက်လန့်တကြားပဲလှိုင်ညွန့်လဲအမှောင်တုတွင်ကနေပြန်ထွက်ပြေးခဲ့ပါတယ်ဒီလိုပြေးရင်းနဲ့ပဲခလုတ်တိုက်ပြီးတော့လှိုင်ညွန့်လဲကြပါတယ်သူဟာမြေပြင်ပေါ်မှာရှိတဲ့မာကြကြောအရာတစ်ခုကိုခလုတ်တိုက်ပြီးရှေ့ကိုဟတ်ထိုးလဲကြသွားခြင်းဖြစ်ပါတယ်ကြပြကတိပြန်ထပြီးတော့ခလုတ်တိုက်မိတဲ့နေရာကိုမချေမနဲ့ကြည့်လိုက်တဲ့အခါဟင်တောင်လိုက်ကြည့်ပါလားဟင်းစားရတာပေါ့ဒါနဲ့လှိုင်ညွန့်လဲဒီတောင်လိုက်ကိုကုန်းကောက်လိုက်ပါတယ်ဟာသွေးတန်ရဲရဲနဲ့လိတ်ခွန်ကြည့်ပါလားအသေးချာကြည့်ပြီးတော့လိတ်ခွန်ကြည့်ကိုကြပြကတိပစ်ချပြီးဒီနေရာကနေလှိုင်ညွန့်ထွက်ပြေးခဲ့ပါတယ်သူပြေးလိုက်တာတခုကတော့စခန်းနာတဝိုက်မှာဟင်းကောင်ရှိနေတာတေချာပြီပဲဖြစ်ပါတယ်လက်ခွန်မှာသွေးဆွန်းပင်နေခြင်းဟာဟင်းကောင်ကလက်ကိုဆုပ်ယူစားတောက်လေခြင်းကြောင့်ဖြစ်ပါတယ်သွေးတန်ရဲရဲရှိစေဆိုတော့ဘာမှကြောက်ဦးမီမဟုတ်ပြီပြီးတော့လေပုတ်အဲ့အဲ့အနံ့ကလေအထက်မှာရှိနေတဲ့ဟင်းကောင်ထံကနေပြန့်လင်းလာတဲ့ရေနံဖြစ်နိုင်ပါတယ်သူ့ကိုဟင်းကောင်ကချောင်းမြောင်းနေသည်လားတော့မသိဘလို့ပဲဖြစ်ဖြစ်ဝုံးကနေနဲ့တစ်ကိုင်းကြိုးကြတန်ကြီးကတော့သူ့အတွက်ကူညီပံ့ပိုးရာရောက်ခဲ့ပါတယ်စခန်းထဲပေါ်မှာစမ်းကြည့်နေမျိုးဝင်းနိုင်တို့နှစ်ယောက်အပြိုင်ဟောက်ပြီးအိတ်နေကြပါတယ်လှိုင်ညွန့်လည်းထင်းမုံမှာရှိသည်မြတစ်တုံးတစ်ကိုင်းချောက်အားလုံးကိုထင်းပြီးထထုတ်လိုက်ပါတယ်အရှိန်ပြပြမီးတောက်ဟာလောင်စာအရှိန်ကြောင့်ပူပြီးတော့လင်းလက်လာခဲ့ပါတယ်ဒီနောက်ပိုင်းတွင်တော့သူလည်းတဲပေါ်ကိုတက်ပြီးတော့လှဲအိတ်လိုက်ပါတယ်စူးစူးညံ့ညံ့ဇီးကွက်အော်တန်နဲ့ငှက်ငယ်လေးတွေရဲ့အတန်ကြောင့်အိတ်ရာကနေနိုးလာပါတယ်လှိုင်ညွန့်ထမင်းစားတော့လေတော်ကြံနေဝါခုတ်သွားကြမယ်မျိုးဝင်းနိုင်တဲ့စမ်းကြည့်တို့နှစ်ယောက်ထမင်းဟင်းချက်တာပြီးဖြစ်နေပါတယ်
နိုင်ညွန့်လည်းမျက်နှာပင်မသိတော့ပဲထမင်းပူပူဟင်းပူပူနဲ့ဝါအောင်စားပြီးတော့ဝါခုတ်တမကိုယူပြီးစခန်းကနေထွက်ခဲ့ပါတယ်လမ်းမှာညကအဖြစ်အပျက်ကိုပြန်ပြီးပြောပြပါတယ်ဒါဖြင့်ငါပြောတဲ့တိတ်ကန်ကြောင်ဟာရှိမနေဘူးပေါ့စန်းချီကတအံ့တော်အမေးပါတယ်ဟုတ်တယ်ကွာဒါဖြင့်လည်းမင်းကြားလိုက်တဲ့ဝုန်းကနေအတန်အောင်တိတ်ကန်ကြိုးကြတာမဟုတ်ဘူးလားမျိုးဝင်းနိုင်ကစိတ်ဝင်စားနဲ့ဝင်ပြီးမေးလိုက်ပါတယ်။အဲ့ဒါကျတော့ငါလည်းဘာမှမသိဘူး။အပုတ်နဲ့ရလိုက်တာနဲ့လန့်ပြီးတော့တဲဘက်ပြေးလာတာကွာ။အင်းတောချောက်တာဖြစ်မှာပေါ့။တောချောက်တာဆိုအစမ်းသားကွာ။သူ့စခန်းသားဟင်းကောင်ရှိနေတာပြဿနာနော်။ဩအဲ့ဒါလည်းမင်းစိတ်ထင်လွဲလို့ဖြစ်မှာပေါ့ဖိုးလှိုင်ညွန့်ရဲ့။ငါတို့ဒီစခန်းမှာနေလာတာ၃-၄ရက်လောက်ရှိနေပြီလေ။လာကြကွာနေနေတော့နောက်ကျနေပြီ။နေပူရင်ဝါခုတ်လို့တိတ်မကောင်းဘူး။ကျလို့ပြောပြီးမျိုးမင်းနိုင်ကရှေ့ကနေခက်တွတ်ထွက်သွားတဲ့အတွက်လှိုင်ညွတ်နဲ့စမ်းကြည့်လဲနောက်ကနေကပ်ပြီးတော့လိုက်ပါသွားချရပါတယ်နလန်ထစားဖြစ်တဲ့အတွက်စမ်းကြည့်ဟာဝါး3-4ပင်ကန်ခုတ်ပြီးတာနဲ့ချွေးများဖြစ်မြိုင်ကျလာပါတယ်ဒါကြောင့်အရွယ်ဖဖကျုံးပင်ပြိုတပင်အောက်မှာခိတထိုင်ပြီးနားနေပါတော့တယ်ရေငတ်တဲ့အတွက်ကြောင့်လည်းရေနေချမ်းထည့်လာတဲ့ရေတံမှုကိုလွယ်အိတ်အတွင်းကနေထုတ်ယူမော့ပြီးတော့လွယ်အိတ်အတင်းကကွန်ရက်ထုံးစီအဆရှိတာတွေကိုထည့်ထားတဲ့ plastic 8တလုံးကိုထုတ်လိုက်ပြန်ပါတယ်။ဒီနောက်တော့ကွန်းသီးများများနဲ့ကွန်းတရာကိုပါဇက်တွင်းကိုထည့်ပြီးတမျိုးမျိုးဝါရင်းတစ်ပင်ကိုကြောမိမိန်နေလိုက်ပါတယ်။မျိုးဝင်းနိုင်တဲ့လှိုင်ညွန့်ကတော့အတော်လန်းလန်းနေရမှာဝါခုတ်နေစေဖြစ်ပါတယ်။ဒီလိုရှိစင်မှာပဲတကွက်ကွက်နဲ့ခလန်းလန်းခြုံတော့နောက်ွယ်ကနေကြားလိုက်ရတဲ့အတန်ကြောင့်စမ်းကြည့်လေလှမ်းပြီးကြည့်ပါတယ်။ဘာကောင်းပါလဲ။ချုံနောက်ွယ်မှာအတန်သာကြားရတာတကောင်လုံးကိုတော့မမြင်ရဘူး။ဒါကြောင့်သူလဲထိုင်နေရကထရက်ပြီးတော့လှမ်းကြည့်ပြန်ပါတယ်။တကွက်ကွက်နဲ့အတန်ကတော့ပြက်တောင်းပြက်တောင်းကြားနေရပါတယ်။သူလဲဝါခုတ်တမောက်ကိုချစ်ချစ်ပအောင်ဆုပ်ကင်ပြီးတော့ထိုးချုံနေပင်အနားကိုတိုးကတ်သွားလိုက်ပါတယ်။မြောက်တကောင်ပါလား။ဘလူကြောင့်ချုံတွေအောက်မှာငုတ်တုတ်ထိုင်နေပါလေ။မြောက်ကသူ့ကိုတွေ့ပေမဲ့လည်းထွက်မပြေးဘူး။ငဲတန်းပအောင်ကအော်လို့နေပါတယ်။ချုံရွယ်တို့နဲ့ရစ်ပတ်မိနေလို့လားဒီလိုလဲမဖြစ်နိုင်ပြီသူ့လက်အတွင်းမှာရှိတဲ့ဓာဖြင့်ခုတ်ရံအတွက်ချိန်လိုက်တဲ့အခါမှာတော့မြောက်ကကွိကွိလို့ငဲတံပအောင်អော်ပါတော့တယ်ဒါပေမဲ့ထွက်ပြေးခြင်းတော့မပြုထွက်ပြေးရန်လှုပ်ရှားရုန်းကန်နေခြင်းလည်းမရှိတဲ့အတွက်စမ်းကြည့်ဟာလွန်မင်းစွာအံ့ဩသွားပါတယ်ဓာဖြင့်ခုတ်ရံရွယ်ထားပြီးကမှပဲတနာစိတ်ဝင်လာတဲ့အတွက်ကြောင့်ဝါခုတ်ဓာကိုပစ်ချပြီးမြောက်ကောင်ကိုလက်ဖြင့်အသာလှမ်းဆွဲလိုက်ပါတယ်မြောက်ဟာလှုပ်ရှားယုံကန်လာပြီးတော့အာအိမ်တော့တိတ်ရှိပုံမပေါ်ပြီစိတ်ကသာဆောင်နေတဲ့သဘောဖြစ်ပါတယ်စမ်းကြည့်လဲသူ့ကိုမြောက်ကောင်ကအနည်းငယ်မပြီးလောက်ဟူတွက်လိုက်မိပြီမယ်မြောက်ကောင်ကတော့ယုံကန်ကုတ်ချစ်လာခဲ့ပါတယ်စမ်းကြည့်ရဲ့ပါးပြင်လက်ပင်နဲ့ရင်အုံတဝိုက်မှာမြောက်ကုတ်ရာကိုက်ရာတွေအနည်းငယ်တော့ရသွားခဲ့ပါတယ်အဲ့ဒီတန်ရာတွေကနေပြီးတော့လဲသွေးဆုပ်နေပါတယ်စမ်းကြည့်လဲဒေါ်လာတော်တော်ထွက်သွားပြီဖြစ်ပါတယ်ဒါကြောင့်သူဟာမြောက်ကောင်ကိုလွှဲပြီးတော့နဘေးကတစ်ပင်နဲ့ရိုက်ထည့်လိုက်ပါတယ်ခုတ်ခနဲ့အတန်နဲ့အတူမြောက်ကောင်ကိုနောက်တစ်ချက်ပင်မရိုက်ရမြောက်ကတည်သွားခဲ့ပါတယ်မြောက်တင်ကောင်ကိုမြေပေါ်ကိုပစ်ချလိုက်ပြီးတော့မြောက်ကုတ်ခံရတဲ့ဒဏ်ရာကဆူထွက်လာတဲ့သွေးတွေကိုညှစ်ထစ်ထစ်သူ့အင်ဂျီနဲ့ပုတ်တုတ်လိုက်ပါတယ်မပြောပါတော့တဲ့ဒဏ်ရာဖြစ်တဲ့အတွက်ကြောင့်သူလည်းမြောက်တင်ကောင်ကိုတစ်ပင်ချင်ရင်မှထားပြီးတော့ဆက်ပြီးတော့ဝါခုတ်တပါတော့တယ်သူမြောက်ရလာတဲ့အတွက်ကြောင့်လှိုင်ညွတ်နဲ့မျိုးဝင်းနိုင်တို့ပျော်သွားမိမှာအမှန်ပဲဖြစ်ပါတယ်သူတို့အတွက်လည်း3-4ရက်တော့ရိတ်ခါပြည့်ပြီးတော့မိဖြစ်ပါတယ်သူတို့လည်းညစာကိုမြောက်ကလေးစာနဲ့အားရပါရစားကြပြီးစောစောစီစီပဲအိယာဝင်ကြတော့တယ်ဒါပေမဲ့လည်းညနေတကောင်အချိန်မှာ3ရက်စလုံးအိယာကနေလန်နိုးလာကြပါတယ်ဘာကြောင့်လဲဆိုတော့ဟင်းကောင်ရဲ့အတန်ကိုကြားလိုက်ကြရတဲ့အတွက်ပဲဖြစ်ပါတယ်ငါမပြောပေဘူးလားဒီစခန်းသားမဲ့ဟင်းကောင်ရှိပါတယ်လို့လှိုင်ညွန့်ကပြောလိုက်တာပါဒါနဲ့မျိုးဝင်းနိုင်ကတို့သွားလာနေတာပဲဟင်းကောင်ချေရမတွေ့မိပါဘူးဟိုဒါဖြင့်ကြားကောင်စစ်စစ်တော့မဖြစ်နိုင်ဘူးတိုးဆောင်နဲ့ဖန်ဆင်းထားတဲ့နတ်ကြားကြီးဖြစ်မယ်ဟာရှင်းအောင်ပြောစမ်းပါအေးငါရှင်းအောင်ပြောဖို့အတွက်စမ်းကြည့်ကိုမေးစရာရှိတာအရင်မေးရမယ်ကွာဒီလိုပြောပြီးတော့လှိုင်ညွန့်ဟာစမ်းကြည့်ကိုစစ်စစ်ကြည့်ပြီးတော့စမ်းကြည့်မင်းဟိုမြောက်ကိုဘလူနီးနဲ့ရလာတာလေငါတို့အမှန်တိုင်းပြောဒီလိုဆိုတော့စမ်းကြည့်တယောက်အန်အော်တကြီးမျက်နှာနဲ့လှိုင်ညွန့်ကိုပြန်ကြည့်ပြီးဘာဆိုင်လဲကွာကြားဟင်းတဲ့ကြားတာနဲ့ငါမြောက်ကောင်ကိုဘလူရလာတာနဲ့
မေးဖို့လိုလို့လားထိုးသူပြန်ပြောပါတယ်ဟာတိတ်ဆိုင်တာပေါ့ကွာမင်းမြောက်ကောင်အလွယ်တကူဓာတ်နဲ့ခုတ်လာတယ်ဆိုတော့အံ့ဩစရာပေါ့မြောက်ကောင်ကတော့ငါတေးချင်တယ်ငါ့ကိုခုတ်တတ်ပါကွာဆိုပြီးမင်းရှေ့ကိုလာပြီးလဲဆင်းပေးမှမဟုတ်ဘူးကွာမင်းကြံကြံမှန်ထူးထူးခြားရလာတာဖြစ်မယ်လှိုင်ညွန့်တယ်လို့ပြောတော့မှစမ်းကြည့်လေသူမြောက်ကောင်ရလာပုံကိုပြောပြပါတယ်အေးအဲ့ဒါပြောတာပေါ့ကွာတဘာဝကြကြရလာတာမှမဟုတ်တာမြောက်ကောင်ကဒုက္ခရောက်နေတာဖြစ်မယ်ဒါမှမဟုတ်ဖျားနေတာဖြစ်မယ်အဲ့ဒါကြောင့်ထွက်မပြေးနိုင်ဖြစ်ပြီးတော့မင်းရဲ့တပ်ဖြတ်ခြင်းကိုခံလိုက်ရတာပဲအေးလေအဲ့ဒါကြားဟိန်းတာနဲ့ဘာဆိုင်လို့လဲအလိုစိုက်ပါပြီကောဗျာဒါမင်းစီးဖောက်တာလေးစမ်းကြည့်ဒီတော့ဒီတောင်မှာရှိတဲ့တဘာအားလုံးကိုတောဆောင်တဲ့မင်းကပိုင်တယ်သူပိုင်တဲ့တဘာကောင်ဒုက္ခရောက်နေတာကိုမင်းကမကူညီတဲ့အပြင်တပ်ပစ်ခဲ့တာကိုအဲ့ဒါကြောင့်တောဆောင်တဲ့ကြီးကမင်းလောက်ရက်ကိုမကျေနပ်လို့အခုလိုနတ်ကြားဖန်တီးပြီးငါတို့သတိပေးတာဖြစ်မယ်ဟေးအဲ့လိုလားစမ်းကြည့်လေမျက်လုံးပြူမျက်စံပြူပြီးတော့တုံလှုပ်သွားပါတယ်ဒါဖြစ်လေချက်ထားတဲ့မြောက်သားတွေမြောက်သားခင်တွေသွားလှင့်ပြစ်လိုက်တော့ကွာမျိုးမိနိုင်ငံဒီလိုပြောတဲ့အတွက်လှိုင်ညွန့်ကပြာရခတ်သွားပြီးတော့ဟာအဲ့လိုလည်းမလှုပ်လိုက်ပါနဲ့မျိုးမိနိုင်ရဲ့ငါသမင်တသက်စမ်းကြည့်ကိုစတာပါလှိုင်ညွန့်စကားဆုံးတာနဲ့ပဲကြားဟိန်းတန်ကြီးထွက်ပေါ်လာပါတယ်ဒါကြောင့်လေလှိုင်ညွန့်လည်းအတော်လန့်ဖြတ်ပြီးတော့အာကနေအော်မိပါတယ်ငါတော့ကြောက်လာပြီကွာဘယ်လိုလုပ်ကြမလဲတောင်းပန်လိုက်ပေါ့ကွာပြီးတော့ထင်းမိတွေထက်ထက်မျိုးဝင်းနိုင်ပြောတဲ့အတိုင်းပဲစမ်းကြည့်လဲထင်းမိပုံသာတွားပြီးတော့ထင်းကြောက်ထက်ထူထဲလိုက်ပါတယ်ဟင်းကောင်ဟိန်းတဲ့ကြားရဘက်ကိုမျက်နှာမူပြီးတော့စမ်းကြည့်လဲဒူးထောက်ထိုင်ပြီးတော့လက်အုပ်ချီလို့တောဆောင်တောင်ဆောင်နိုင်မင်းကြီးခင်ဗျာကျွန်တော်တို့မသိနားမလဲလို့မိုင်းမှားလောဘစိတ်ဝင်ပြီးဒုက္ခရောက်နေတဲ့မြောက်ကောင်လေးကိုဒုက္ခရောက်နေမှမသိတဲ့အတွက်တတ်ဖြတ်ခဲ့မိပါတယ်ဒါကိုခွင့်လွှတ်ပေးပါရင်တောင်းပန်ပါတယ်နောက်တော့မဖြစ်ရလေအောင်လဲစင်ကြင်မှမယ်တောဆောင်နိုင်မင်းကြီးခင်ဗျာဒီလိုမျိုးစမ်းကြည့်ရဲ့လောက်ရဲ့အပြုတ်မှုကိုနောက်ကကြည့်ပြီးတော့လှိုင်ညွတ်နဲ့မျိုးဝင်းလှိုင်တို့ဟာသဘောကျ၍ကြိတ်ရနေကြပြီးတော့လှိုင်ညွတ်ရေဘုကောင်မင်းပြောတာတကယ်ထင်နေပြီအေးအဲ့ဒီကောင်အဲ့လိုလှုပ်ပြီးမှာကွာကဲဘာဆက်လှုပ်ရအောင်မလဲစမ်းကြည့်ကမိဘုံနာပြန်လာပြီးမေးပါတယ်ဘာမှမလုပ်တော့ဘူးထင်းမိနေနိုင်ထဲပြီးအိတ်တော့ငါတို့လည်းအိတ်တော့မယ်အေးပါကွာဒီလိုဆိုပြီးတော့စမ်းကြည့်လည်းထင်းမိများထပ်မံထိုးထည့်ပြီးတော့ဝါတဲပေါ်တက်သွားပါတယ်သူကတောဆောင်နဲ့မင်းကြီးကိုတောင်းပန်လိုက်ရလာတော့မသိထိုးညမိသည့်အနှောက်ရှမ်းမှာဖြစ်မလာတော့ဘီတကယ်တော့သူတို့၃ယောက်နှစ်နှစ်ချင်းချင်းအိပ်ပျော်သွားကြတဲ့အတွက်ဖြစ်ပါတယ်ဒါကြောင့်သူတို့အိပ်ပျော်နေချိန်မှာဘာအနှောက်ရှက်တွေဖြစ်ခဲ့တယ်ဆိုတာကိုသူတို့မသိလိုက်ခြင်းဖြစ်ပါတယ်နောက်တနေ့မနေ့မှာတော့သူတို့၃ယောက်ဝါခုတ်ထွက်ခဲ့ကြပါတယ်မင်းကြီးကတော့ကောင်းကောင်းနေကောင်းမှမမြင်ဘူးနားချင်နားပါလားနောက်ဆုံးကနေရိုင်တိရိုင်တိုင်လိုက်ပါလာတဲ့စမ်းကြည့်ကိုလှိုင်ညွန့်ကလှဲ့ကြည့်ပြီးပြောပါတယ်။ရပါတယ်။အေးရေးမောလို့ကွာ။ဟာမင်းမျက်လုံးကြီးရဲနေတာပဲ။ကိုရောပူလား။မျိုးဝင်းနိုင်ကစမ်းကြည့်နာအရောက်လာပြီးတော့စောင့်ကြည့်ပြောပြီးသူ့လက်ဖဝါနဲ့စမ်းကြည့်ရဲ့နဖူပါးတွေကိုဆမ်းပြီးတော့ကိုရောမပူဘူးကွာ။ဒီလိုနဲ့သူတို့ဝါခုတ်ကွက်ကိုရောက်တဲ့အခါတော့ခဏမြနားနေလိုက်ပြီးကိုနေရကိုရွေးပြီးဝါခုတ်ကြပါတယ်။ဒါပေမဲ့စမ်းကြည့်တယောက်ကတော့စိတ်သွားတဲ့ကိုမပါဖြစ်နေပါတယ်။ဝါးလေးတစ်လုံးလုံးခုတ်ပြီးတာနဲ့လက်အံကတေးလာပါတယ်။နှထင်ကတိတ်တိတ်တွေးတူလာပြန်ပါတယ်။မူးနှောင်နှောင်လည်းဖြစ်လာတဲ့အတွက်ကြောင့်ကျွန်းမေအောင်ကိုသွားထိုင်ပြီးတော့မှိန်နေပါတယ်။လှိုင်ညွန့်နဲ့မျိုးဝင်းနိုင်တို့ကတော့ဒါကိုလုံးဝမသိကြဘူး။အတန်ကြာတော့မှဖို့လှိုင်ညွန့်ရေဘုကောင်ဘက်ကဝါးခုတ်တယ်မကြားပါလား။မျိုးဝင်းနိုင်ကလှမ်းမိပါတယ်။အေးကွာအတန်ပေးကြည့်အောင်မယ်။လှိုင်ညွတ်နဲ့မျိုးဝင်းနိုင်လည်းတပူးပူးနဲ့အချက်ပေးတဲ့ပြုတ်ပေမဲ့ပြန်လဲတုတ်ပြန်မှုမကြားရတဲ့အတွက်ဒီကောင်မနဲ့ထဲကလလန်းဆန်းမရှိဘူးကွာ။လာကွာလှိုင်ညွတ်တွားကြည့်အောင်။ဒီလိုနဲ့သူတို့နှစ်ယောက်လည်းစမ်းကြည့်ရဲ့ခုတ်ကွက်ကိုခက်တွတ်တွတ်လိုက်သွားကြပါတယ်။ဟာစမ်းကြည့်နှစ်ယောက်သားအံ့ဩထိတ်လန့်သွားကြပါတယ်။ခွေခွေလေးလဲကျနေတဲ့စမ်းကြည့်နာကိုဖြေးသွားပြီးတော့ပွေထူပြီးကြည့်တော့စမ်းကြည့်ရဲ့မျက်လုံးစုံဟာနီနီရဲပြီးပြူးထွက်နေပါတယ်။ထိတ်လန့်ကြောက်ရွံ့စရာတစုံတစ်ခုကိုတွေ့ထားရတဲ့ပုံပဲဖြစ်ပါတယ်။အာပါကိုရီလည်းချစ်ချစ်တော့ပူနေပါလား။လုံးဆမ်းမှာကွာမြန်မြန်စကမ်းပြန်ခေါ်သွားမယ်။သူတို့နှစ်ယောက်လည်းစမ်းကြည့်ကိုတယောက်တည်းလှပွေခေါ်သွားကြပါတယ်။ငှက်ဖြားပြန်ထတာများလား။ဒီလိုတွေးမိတဲ့အတွက်မျိုးဝင်းနိုင်ကစောင့်ချုံပေးလိုက်ပါတယ်။စမ်းကြည့်ကစကားမပြောနိုင်ပေမဲ့
မျိုးဝင်းနိုင်ခြုံပေးလာတဲ့ဆောင်ကိုဆွဲဖယ်ပြီးခေါက်ခါပြပါတယ်ဘလို့ပါလဲငှက်ဖျားဆိုရင်ခက်ခိုက်တုံအောင်ဆောင်တစ်ထည်ခြုံပေးရုံနဲ့မရ၃ထည်လောက်ခြုံပေးရတဲ့အပြင်လူတစ်ခုလုံးမှတက်ပြီးတော့ပွေဖိထားရပါတယ်ယခုတော့ထိုးတော့မဟုတ်ပါလားစန်းကြီးလည်းမေးဆက်ပြီးတော့ကြို့ထိုးလာပြန်ပါတယ်စန်းကြီးတယောက်ဘလို့ဖြစ်သွားတာပါလဲကြောက်စရာလန့်စရာကို तू ကမြင်နေရတဲ့ပုံဖြစ်နေပါတယ်စန်းကြီးကိုကြည့်ရတာကလည်းကြောက်စရာကောင်းသလိုဖြစ်နေလာပါတယ်စန်းကြီးသတိထားမျိုးဝင်းနိုင်ရောလှိုင်ညွတ်မှာဘာလုပ်ရဘာကံရမှမသိပဲဖြစ်သွားပါတယ်စန်းကြီးရဲ့မျက်နှာပြင်တစ်ခုလုံးဟာနီရဲလို့လာပြီးတော့မျက်လုံးတွေဟာလည်းတအားပဲပြူးထွက်လာပါတယ်ဒီကြားထဲကမှစန်းကြီးတယောက်အားကနေអော်ပြီးဇက်ကျူးကျသွားခဲ့ပါတယ်ဟာအကောင်ကြီးကနေကွာဘလို့ဖြစ်ရတာလဲဝေခွဲမရစွာဖြင့်လှိုင်ညွတ်ကပြောလာပါတယ်မနေ့ကမင်းပြောသလိုများတောဆောင်နဲ့ကြီးသူ့အပြစ်ပေးလိုက်တာလားဒီလိုမမျှော်လင့်မဲ့ပြောလာတဲ့မျိုးပင်နိုင်ရဲ့စကားကြောင့်လှိုင်ညွန့်တယောက်အံ့ဩထိတ်လန့်မိသွားပါတယ်။ဒီနောက်တော့သူတို့နှစ်ယောက်လည်းစန်းကြီးရဲ့အလောင်းကိုလဟာမငွေရွာကိုအရောက်ပြန်ယူသွားကြပါတယ်။စန်းကြီးတယောက်တောဆောင်နဲ့ကြီးကန်၍တေးရလေခြင်းလို့လဟာမငွေရွာကစကားဟာအနီးပတ်ဝန်းကျင်ရွာများကိုတဟုန်တို့ပြန့်နှံ့သွားပါတော့တယ်။ဖတ်ဒီရဲ့ကျွန်တော်တို့အမြင်ပြောရရင်တော့စန်းကြီးတေးရတာတောဆောင်နဲ့ကြီးကန်လို့မဟုတ်နိုင်ပါဘူး။မြောက်ကောင်ရဲ့ကုတ်ချစ်ကိုက်ခဲမှုကိုခံရတယ်ဆိုတော့အချို့မြောက်ကောင်တွေမှာယောဂဘူးရှိတယ်လေအဲ့ဒီယောဂဘူးတွေကြောင့်စန်းကြီးတည်ရတာဖြစ်မှာပေါ့ကြောင်ကတိုးတွေကနေပြီးစာစယောဂဘူးလူတွေကိုကူးဆက်နိုင်သေးတာပဲလေပြီးတော့တည်ပြီးဖြစ်တဲ့ဘရောက်ကုန်းရွာသားဝင်းကျော်စုကိုစန်းကြီးတွေးခဲ့တယ်ဆိုတာလည်းဖြစ်နိုင်ပါတယ်အဲ့ဒါကသူမတည်လို့ဖြစ်မှာပေါ့ဒါမှမဟုတ်လေစန်းကြီးကပဲလူတူတယောက်ကိုအဝေးကနေလှမ်းမြင်ပြီးတော့ဝင်းကျော်ဆိုလို့ထင်သွားတာပဲဖြစ်နိုင်တယ်ဒီလိုနဲ့ပဲကျွန်တော်လည်းလဟာမငယ်ရသူကြီးဥအုံပြောပြတဲ့ဇလန်းကိုနားထောင်ပြီးတော့ဥအုံကိုထိုကဲ့သို့ထင်မြင်ချက်ပေးလိုက်ပါတယ်ကျွန်တော်နဲ့လင်းမြင့်လိုင်ဟာအမဲပြည့်ရန်အတွက်အုတ်ကံကျိုးဝိုင်းအတွင်းကိုလာခဲ့ကြရတာနဲ့လဟာမငယ်ရမှာတထောက်နားကြစင်မှာသို့ဆိုသလိုရသူကြီးဥအုံကသူရွာသားတိတ်ခုတ်သမားစန်းကြီးရဲ့အကြောင်းကိုပြောပြလာတဲ့အတွက်အထက်ပါအတိုင်းထင်မြင်ချက်ကိုပြောပြရုံနဲ့အားမရတဲ့အတွက်ကိုလင်းရေကျွန်တော်တို့စပကြီးမြောင်ဘက်သွားကြမယ်ဗျာပြီးရင်စင်တီချောင်းဘက်ဆက်ကြတာပေါ့တို့တို့လင်းမြင့်လိုင်ကိုပြောလိုက်သည်တွင်ကျွန်တော်ဘောသဘောထားကိုရိပ်မိတဲ့လင်းမြင့်လိုင်ကတတက်ကလေးပေါ်ယုံပြုံပြီးခေါင်းညှိပြလာပါတယ်ပြီးတော့မှလင်းမြင့်လိုင်ကပြောတယ်စန်းကြီးတေးရတာမြောက်ကောင်ချောင်းဆိုတာတော့အထွေထူးစုံစမ်းစရာမလိုပါဘူးအဲဘရောက်ကုန်းရွာသားဝင်းကျော်စုကိစ္စကတော့စိတ်ဝင်စားစရာကောင်းသားဗျ။သူမတည်ဘူးဆိုရင်ဘာလို့ရွာပြန်မလာပဲတောထဲမှာနေနေတာလဲ။လူတူဆိုရင်ဖြစ်လေဘာလို့အဲ့လိုသူများရထားပြီးသားတားကောင်တွေကိုခိုးယူရတာတော့။အဲ့ဒီကိစ္စကိုတော့ကျွန်တော်နည်းနည်းလေးမှသဘောမတွေ့ဘူးဗျ။ဝင်းကျော်စုပဲဖြစ်ဖြစ်သူနဲ့တူတဲ့လူပဲဖြစ်ဖြစ်ကျွန်တော်တော့တွေ့ချင်တယ်။ဒီလိုနဲ့ကျွန်တော်နဲ့လင်းမြင့်လှိုင်လေဝါခုတ်သမားဖိုးလှိုင်ညွန့်ကိုလမ်းပြအဖြစ်နဲ့ခေါ်ပြီးတော့နောက်တစ်နေ့မနေ့ဆော့ဆော့มาပဲလဟာမငယ်ရွာကနေထွက်ခဲ့ကြပါတယ်စန်းကြီးမတည်ခင်မင်းကအတူတူရှိနေတဲ့သူဆိုတော့ငါမေးချင်တာတွေရှိတယ်အမှန်တိုင်းဖြေစီချင်တယ်ကွာဒီလိုမျိုးလင်းမြင့်လှိုင်ကမေးလိုက်ပါတယ်မေးပါဗျမေးပါကျွန်တော်အမှန်တိုင်းဖြေပါမယ်လှိုင်ညွန့်ကတို့နဲ့ပြောလာခြင်းကိုကျွန်တော်စိတ်ထဲကတော့အကျွင်းမဲ့ယုံကြည်မိပါတယ်ဖိုးလိုက်ညွန်စုသူဟာအသားဖြူဖြူအရက်ပုပ်ပုမျက်လုံးကခန့်မှန်းမိဖြစ်တည်ကြမှာသူဟာလူတကာနဲ့မျက်နှာချင်းဆိုင်စကားပြောပြီးဆိုရင်သူ့ရဲ့မျက်လုံးဟာအငြိမ်မနေပဲမျက်လုံးကစားလေးရှိနေသူဖြစ်ပါတယ်။ဘာကြောင့်ရေတော့မပြောတတ်ပေမယ့်သူပြောတဲ့စကားကိုတစ်ဖက်လူမယုံကြည်လောက်ဟုတွေးမိလေခြင်းလားလို့တော့ကျွန်တော်လည်းတိတိကျကျမပြောနိုင်ပဲသူသာလျှင်အသိဆုံးဖြစ်ပါမယ်။ဘလို့ပဲဖြစ်ဖြစ်လှိုင်ညွန်ဟာတစ်ဖက်လူကိုတော့ဖော်ယူတတ်သူသဘောမနှောကောင်းသူဒီလိုလူမျိုးဖြစ်တယ်ဆိုတာကိုတော့ကျွန်တော်တွက်ဆထားပြီးဖြစ်ပါတယ်မင်းတကယ်ချင်းစမ်းကြည့်ပြောတဲ့ဘရောက်ကုန်းရွာသားဝင်းကျော်စုကိုတွေးလိုက်တယ်ဆိုတော့မင်းဘယ်လိုမြင်လဲနေမြင့်လှိုင်ကမီတော့လှိုင်ညွန့်ကတိတ်ယုံတာပေါ့စမ်းကြည့်ကမူးပြီးတော့ပောက်တက်ကြရပြောတတ်တဲ့သူမဟုတ်ဘူးဗျတခါမှလည်းအဲ့လိုပြောတယ်ဆိုတာမရှိဘူးမင်းတို့နဲ့ရောတခါမှမဆုံးဘူးလားသူပြောတာလေဗျဝင်းကျော်ဆိုးနေလေလှိုင်ညွန့်ကခေါင်းခါပြပါတယ်တည်သွားပြီဆိုတဲ့လူတယောက်ကိုစန်းကြီးကတွေ့လာတယ်ဆိုတော့
အဲ့ဒီနေရာသူ့အမူအရာဘယ်လိုဖြစ်နေလဲဆိုပါစို့ကွာအန်အော်ဒဂျီဖြစ်နေတဲ့ပုံလားကြောက်လန့်နေပုံလားလင်းမြက်လှိုင်ကမီတော့လှိုင်ညွန့်ဟာသူ့ရဲ့မျက်လုံးမျက်စံတွေကိုတစ်ဖက်တစ်ချက်စီလွန်းထိုးနေပြီးတော့မှအရန်ကြောက်သွားတဲ့ပုံတော့မပေါ်ဘူးဗျချိုးကဲ့သို့ပြန်ပြောပါတယ်ဟုတ်ပြီငါသဘောပေါက်ပြီဒါနဲ့နေပေါင်းမင်းကရောသူတွေ့လာတယ်ဆိုတဲ့ဝင်းကြော်ဆူဆူတာကိုဘယ်လိုမြင်လဲကွာဘာလို့ဆိုလို့ရှင်တာတော့မြာအော်ဒီလိုလေကွာတည်သွားပြီးတဲ့ဝင်းကြော်ဆူဟာနာနာဘဝဖြစ်ပြီးတော့ကိုထင်ပြ၆လှန့်လာတယ်ဆိုတော့မင်းရောကြောက်မသွားဘူးလားဒီလိုလင်းမြင့်လှိုင်ကမီတော့လှိုင်ညွန့်ဟာဟဟပပက်ရဲပြီးတော့တည်ပြီးသားသူတယောက်ကလူရှင်ကိုလာ၆လှန့်နေဆိုတော့ဘာကြောက်စရာလိုလို့တော့မြာအဲ့ဟောစရာလည်းဘာရှိမှာတော့ဒါဖြင့်ကွာမင်းနဲ့ထိတ်တိုက်တွေ့ကြုံခဲ့မယ်ဆိုပါတော့မင်းဘယ်လိုခံစားရမလဲဒါကကျွန်တော်ဝင်ပြောလိုက်ခြင်းဖြစ်ပါတယ်ဒီအခါလှိုင်ညွန့်ဟာစူးစူးစိုက်စိုက်ဖြစ်လာပြီးတော့သူ့ရဲ့မျက်လုံးကိုရွေးရှားကစားနေပါတယ်ဒါပေမဲ့ဘာမှတော့မပြောသေးဘူး तू ဘာပြန်ပြောမလဲလို့ကျွန်တော်တို့နားဆွင့်နေတော့မှာဘာကြောက်စရာရှိတော့မြ तू ကတော့မှကျွန်တော်ကိုပြန်ကြောက်ရမှာဟင်ဘလို့ကြောင့် तू ကမင်းကိုပြန်ကြောက်ရမှာလဲဘာလဲမင်းကလူထက်ပို့ပြီးရုပ်ဆိုးနေလို့လားအင်းဟုတ်တယ်ဗျသူ့အမူအရာကိုကြည့်ပြီးတော့ကျွန်တော်ဟာတစုံတရာကိုတတိယလိုက်တဲ့အတွက်လင်းမျက်လှိုင်ကိုကြည့်ပြီးပြုံးပြလိုက်ပါတယ်ကျွန်တော်ရဲ့အပြုံးကအတိတ်ပဲကိုတိလိုက်တဲ့လင်းမျက်လှိုင်ကလည်းခေါင်းအသာညှိပြပါတယ်ကဲခီးဆက်ကြမယ်ဒီလိုဆိုပြီးတော့လင်းမျက်လှိုင်လည်းရှေ့ကနေဥဆောင်ထွက်သွားပါတယ်ကျွန်တော်တို့ဘယ်သွားကြမလဲရှေ့နားကမြောင်လေးထဲဝင်ညာဘက်တောင်ကျောလေးကိုဖြတ်တက်ပြီးတော့တောင်ကျောတိုင်းဆင်းချသွားမယ်ဆိုရင်ဇပကြီးမြောင်ဘက်ရောက်မယ်ဒီမြောင်တိုင်းဆက်တက်သွားပြီးတော့ဝါသုံးတော်မြေပြန့်ကလေးကိုဖြတ်မယ်ဆိုရင်တော့ဝါသုံးတော်ဆုံးနာနဲ့ချောင်းကျဲတစ်ခုတွေ့မယ်ဗျ။အဲ့ဒီချောင်းကျဲကစင်တီချောင်းကခွဲထွက်လာတဲ့ချောင်းလေးပဲ။နိုင်ညွန့်ကပြောပါတယ်။ဟုတ်ပြီ။ဒါဖြင့်ငါတို့စင်တီချောင်းဘက်ကိုသွားမယ်။အဲ့ဒီတဝိုက်မှာဝင်းကြော်ဆူနဲ့လူတူပဲဖြစ်ဖြစ်တစီသေးရဲပဲဖြစ်ဖြစ်ရှိနေတော့တယ်လေ။တိုကင်တို့လင်းမြင့်လှိုင်ကပြောလဲပြောလှိုင်ညွန့်ကိုလည်းတစိတစောင်းအကဲခတ်ကြည့်နေပါတယ်။လှိုင်ညွန့်တရားကိုမျက်နှာတစ်ချက်ပြက်သွားတာကိုတော့ကျွန်တော်သိလိုက်ပါတယ်။တစိတရဲကိုကြောက်တတ်ဒီကိုဟန်ဆောင်နေခြင်းများလော။ဂျာနဲ့နေပါဦး။မင်းတို့တငယ်ချင်းမျိုးဝေးနိုင်ရော။သူ့ပမာလဲ။ရွာမှာပဲလား။ငါတို့တစ်ချက်မှားသွားတယ်။သူ့ဥပါခေါ်လာခဲ့ရမှာ။အာခေါ်လာလို့ရမှာမဟုတ်ဘူး။ဘာလို့လဲ။သူကရွာမှာမရှိဘူး။တော်တက်သွားတယ်ဟေးဘယ်ဘက်ကိုသွားတာလဲဒီလိုကျွန်တော်ကမိတော့လှိုင်ညွန့်ကတစ်ချက်မျက်နှာပြက်သွားပါတယ်ကျွန်တော်သူ့ကိုအကဲခတ်နေမှန်းတိလိုက်တော့သူဟာမျက်လုံးကိုလွန်းထိုးကစားပြီးတော့ဇပကြီးမြောင်ပဲလို့ပြောလာတဲ့အတွက်ဟာမင်းတို့နဲ့တူတူပြန်လိုက်မလာတာလားဒါမှမဟုတ်လေရွာရောက်ပြီးမှပြန်သွားတာလားဘယ်တော့ကသွားတာလဲဒီလိုကျွန်တော်ကမေးလိုက်ပြန်တော့အတော်အမေးမြန်းထူတဲ့လူပဲလို့မှတ်ယူလိုက်တဲ့အကြည့်နဲ့လှိုင်ညွန့်ကကြည့်ပြီးတော့ကျွန်တော်တို့ ਨੇ ပါမလာခဲ့တဲ့ဝါးတွေကြံခဲ့တာကိုသွားပြန်တိုက်တာသူ့ရဲ့အဖြေကိုသဘောကျတဲ့အတွက်ကျွန်တော်လည်းပြုံးလိုက်ပါတယ်ကျွန်တော်ရဲ့အပြုံးကိုတော့သူကတန်တရာဖြစ်သွားဟန်တူပါတယ်ဆရာလေးတို့ကအမဲပြစ်ဖို့လာတာလားဝင်းကြော်ဆိုးကိုတွေးဖို့လာတာလားဒီလိုမျိုးလှိုင်ညွန့်ကမေးလာတဲ့အတွက်အမဲပြင်ရင်လည်းဝင်းကြော်ဆိုးဆိုတဲ့လူပဲဖြစ်ဖြစ်တရေပဲဖြစ်ဖြစ်တွေးလေမလားဆိုတဲ့မျှော်လင့်ချက်နဲ့ပေါ့လင်းမြင့်လှိုင်ကပြန်ပြောပါတယ်လှိုင်ညွန့်လည်းမချိပြုံးပြုံးပြီးတော့ကျွန်တော်အကောင်းဆုံးအကြံပေးချင်တာကတော့ရေးရတေချာတဲ့အလုပ်ကိုဇောင်းပေးပြီးလုပ်စီချင်တယ်။အေးဒါဖြင့်ပြောကြည့်လေ။ဩဒီလိုဗျ။ဒီဘက်မှာတားကောင်ရှားတယ်။ပြီးတော့ဝင်းကြော်ဆိုးကိုတွေ့ဖို့ဆိုတာလုံးဝဖြစ်နိုင်မယ်မထင်ဘူး။စပကြီးမြောင်ဘက်ကတားကောင်ပေါ်တယ်။ပြီးတော့စန်းကြီးကိုဒုက္ခပေးသွားတဲ့မြောက်ကောင်တွေလည်းတွေ့နိုင်မယ်ဆိုတော့ကျွန်တော်လည်းတငယ်ချင်းစန်းကြီးအတွက်မြောက်ကောင်တွေကိုကလဲစားချေတက်ဖြတ်ချင်တယ်ဗျ။ဟေးမင်းတကယ်ပဲစမ်းကြည့်အတွက်လက်စားချေချင်တာလားအင်းမောဗျဆရာလေးတို့ပဲပြောတာလေစမ်းကြည့်ကိုတတ်တာမြောက်ကောင်လေးဆိုလူတသမဘသူဆိုတာသိရမှာတော့ကလစားချေလို့ရပြီပေါ့အပြစ်ပေးလို့ရပြီပေါ့မဟုတ်ဘူးလားဒါကငါတို့မှန်းဆပြီးပြောတာကွာဖြစ်နိုင်မဖြစ်နိုင်ဆိုတာငါလည်းကကနနာမသိပါဘူးအဲတကယ်လို့မင်းတို့ပြောသလိုတောဆောင်နဲ့ကင်လို့သိတယ်ဆိုရင်တော့လင်းမြင့်လှိုင်ကပြောတဲ့အခါလှိုင်ညွန့်ကတွေးဝေသွားပါတယ်ကဲပါကွာဒီလိုလုပ်မယ်ဒီဘက်ကိုဦးတီနေလက်စားနဲ့မထူးတော့ပါဘူးစင်သေးချောင်းဘက်ပဲသွားတာပေါ့ပြီးမှစပကြီးမြောင်ဘက်ကိုပြန်လှည့်ကြမယ်
တွေ့ဝေနေစဲမှာလင်းမြင့်လိုင်ကဒီလိုပြောလိုက်တဲ့အတွက်နိုင်ညွန့်တယောက်လက်မှန်ချသွားပါတယ်ဟေးမင်းဘလို့ဖြစ်သွားတာရောကွာလင်းမြင့်လိုင်ကမေးလိုက်တယ်ဩဘာမှမဖြစ်ပါဘူးစဉ်းစားနေတာဆရာလေးဆရာလေးတို့ဘဲဘက်သွားသွားကျွန်တော်ကလမ်းပြပဲလीလိုက်ပို့ရမှာပေါ့ဒီလိုပြောပြီးတော့ရှေ့မှထွက်သွားပါတယ်ကိုလင်းရေကျွန်တော်တို့တော့အင်မတန်စိတ်ဝင်စားစရာကောင်းတဲ့ဇာတ်လမ်းကြီးတစ်ခုကြားရတော့မင်းထင်ပါရဲ့တို့ဆိုသလိုကျွန်တော်ကပြောလိုက်ပြီးတော့လက်ဆွဲတော့နှလုံးပြုတ်ကိုပခုံးမှထမ်းပြီးလှန်ညွတ်နောက်အမိလိုက်သွားရပါတော့တယ်လင်းမြင့်လိုင်ကအေးအေးလူလူပဲနောက်ကနေပုံမှန်ခြေလမ်းနဲ့လိုက်လာခဲ့ပါတယ်ဒီလိုနဲ့ကျွန်တော်တို့ဟာဝါသုံးတော်တောင်ကျောကိုရောက်ရှိလာခဲ့ကြပါတယ်အချိန်ကလည်းနေမွန်းတဲ့နေပြီဖြစ်ပါတယ်လဟာမငယ်ရွာတကြီးအိမ်ကဆားလာခဲ့ကြတယ်ဆက်သားကြောင့်မိဖုပ်စီဆန်းနဲ့ထမင်းချမ်းငယ်ဟာအစာညက်ညက်ကြည်နေပြီဖြစ်တဲ့အတွက်စာလောင်ခြင်းကပြန်ပြီးဖြစ်ပေါ်လာပါတယ်ကိုလင်းရေငားကြအောင်စို့ဗျကျွန်တော်ကရွာတကြီးထည့်ပေးလိုက်တယ်ဆက်သားကြောက်ဖုံနဲ့စာလောင်မှုကိုဖြေပြောက်လိုခြင်းကြောင့်ပြောလိုက်တဲ့အခါဒီဝါသုံးတော့လို့ရင်တော့ချောင်းကျဲတစ်ခုရဲ့ရောက်မှာအဲ့ဒီတော့မှနားကြပါလားဒီလိုပြောလာတဲ့လှိုင်ညွတ်ရဲ့စကားအတိုင်းကျွန်တော်နဲ့လင်းမြင့်လှိုင်လည်းလိုက်နာခဲ့ကြပါတယ်ဒါပေမဲ့ကျွန်တော်တို့ထင်ထားတာကဝါသုံးတောင်ကျော်ဟာမရှိလောက်လို့ထင်ခဲ့ပေမဲ့အထင်နဲ့အမြင်ကတော့လွဲခဲ့ရပါတယ်ဒီတောင်ကျော်ကတော်တော်ရှိတာပဲဟုတ်တယ်လှိုင်ညွန့်ကရှေ့ကနေတိုးဖိပြီးဖယ်သွားနေပါတယ်ဒီလိုသွားရင်လည်းကျွန်း၆ပင်တပင်ပေါ်မှာငှက်ကြီးတစ်ကောင်နားနေတာကိုတွေ့လိုက်ရတဲ့အတွက်လှိုင်ညွန့်ခဏနေဦးကျွန်တော်ကဟန်တာလိုက်ပြီးတော့လက်အတွင်းမှာရှိတဲ့တနက်နဲ့ငှက်ကောင်ကိုလှမ်းချိန်လိုက်ပါတယ်လှိုင်ညွန့်လည်းကျွန်တော်ရဲ့ဟန်တာမှုကိုလိုက်နာတဲ့အနေနဲ့ခြေစုံရက်ပြီးတော့ကျွန်တော်ပြက်မှတ်ကိုလှမ်းကြည့်နေပါတယ်ငှက်ကတော့အောင်းလောင်းငှက်ပဲဖြစ်ပါတယ်တစ်ကောင်နဲ့မှတ်နေတာဘယ်ဟုတ်ပါ့မလဲသုံးကောင်လောက်ရှိနေတယ်အဝေးကပြန်တန်းလာပြီးတော့ခိတ္တနားနေခိုင်းနေကျွန်တော်တို့ကြုံရလေခြင်းပဲဖြစ်ပါတယ်တကြီးထည့်ပေးလိုက်တဲ့ဆက်သားကြောက်ထက်စာလင်းတော့အသားဆိုဖြစ်တဲ့အတွက်ကြောင့်စားရတော့ပူကောင်းပြီမှမလွဲပဲဖြစ်ပါတယ်ဒိန်းကနေတနက်တန်နေဟင်ဘလို့ပါလဲငှက်ကောင်ကပြုတ်ကျလာခြင်းမရှိဘူးဒါအပြင်ကြံနှစ်ကောင်ဟာလည်းရန်အားပောက်ကွယ်တဲ့ကြောင့်ထိတ်လန့်တကြားထပြန်သွားခြင်းမရှိဘူးဒါကတော်တော်ပဲအံ့ဩဖို့ကောင်းပါတယ်ဘလို့ဖြစ်ရတာလဲအဲ့ဒီအပင်အောင်သွားကြည့်ကြရအောင်ဒီလိုနဲ့ကျွန်တော်တို့လည်းသွားလန်းကိုဖယ်သွင်းပြီးတော့တောင်ကျောအဆက်လောက်မှာရှိတဲ့ကျွန်းပင်နာကိုတိုးကပ်သွားလိုက်ပါတယ်ဟင်ကျွန်တော်တို့သုံးယောက်စလုံးတောရဲ့ပရိယမာယာအတွင်းကိုလဲဆင်းခဲ့ကြရခြင်းပဲဖြစ်ပါတော့တယ်နေကင်းကြောင့်တောင်းတောမှောက်ခံလိုက်ရပြီဖြစ်ပါတယ်တကယ်တော့ငှက်ကောင်တွေမဟုတ်ဘဲကျွန်းရွက်တွေသာဖြစ်နေပါတယ်တယောက်တည်းထင်မြင်မိလေခြင်းကိုမပြောလို့ပင်မဲ့လေအခုတော့၃ယောက်စလုံးမြင်လိုက်သိလိုက်တာကအောင်လောင်းငှက်၃ကောင်ဖြစ်ပြီးတကယ်တမ်းကျတော့ကျွန်းရွက်တွေသာဖြစ်နေပါတယ်ကိုပိုက်ရေဒီနေရာကတော့ကျွန်တော်တို့ပညာစပြလိမ့်ပြီပဲဗျကဲခီးဆက်ကြမယ်တိတ်မဝေးတော့ပါဘူးချောင်းနဲ့ရောက်ပါတော့မယ်လှိုင်ညွန့်ပြောသလိုပဲနောက်ထပ်5မိနစ်ခန့်ဝါသုံးတော့ကိုတိုးခဲ့ကြပြီတဲ့အခါမှာတော့ချောင်းကျဲတစ်ခုကိုရောက်လာပါတယ်ချောင်းကျဲဆိုပေမဲ့လည်းရေတော့မရှိပြီဒါကြောင့်ကျွန်တော်တို့လည်းချောင်းတစ်ပေးမှာပေါက်ရောက်နေတဲ့တစ်ပုတ်ပင်ကြီးရဲ့အရေးအောက်မှာခြေပြက်လက်ပြက်နားလိုက်ကြတော့တယ်ကိုပိုက်ရော့ဒီလိုဆိုပြီးတော့လင်းမြင့်လှိုင်ကဝီစကီပလင်းပြားလေးကိုထုတ်ပေးလာပါတယ်ကျွန်တော်လည်းစက်သားချောက်ဖုတ်ထုတ်လာတဲ့ငပြောပတ်အထုပ်ကိုဖြည့်လိုက်ပြီးတော့ဖိုးလှိုင်ညွန့်လာစားကြည့်ကွာတောက်တိုက်ရင်လည်းရှိတာလေးမျှတော့ကြတာပေါ့ဒီနေရာလေးမှာကျွန်တော်တို့ဟာအတော်ကြာကြာနားနေလိုက်ပြီးတဲ့နောက်တော့ခရီးဆက်ခဲ့ကြတော့တယ်နိုင်ဝက်ခက်ရှောက်ခဲ့ကြတဲ့အခါမှာဆင်းသေးချောင်းကိုယောက်လာပြီးတော့ချောင်းလေလောက်မှသာရေစီးချောင်းလေးရှိနေပါတယ်ချောင်းတိုက်ဆန်တက်ခဲ့ရကချောင်းကမြေပြန့်လေးမှာစခန်းနေရာဟောင်းလေးလိုဖြစ်နေတဲ့အတွက်ဒါဝါခုတ်စခန်းနေရာဟောင်းပဲဗျဒီနေရာရေတိုက်စားမှုတဲ့ဘရောက်ကုန်းရာသားတွေရဲ့ဝါခုတ်တဲစခန်းနေရာပေါ့ဟေးဒါပြန်ဟန်ကြလိုက်တာငါတို့တွေဒီမှာပဲစခန်းချပြီးတော့တဲဆောင်နေရင်မကောင်းဘူးလားလင်းမြင့်လှိုင်ကအာရဝန်သားပြောလိုက်တဲ့အခါလှိုင်ညွတ်တယောက်လုံမင်းစွာမျက်စိမျက်နှာပြတ်သွားပါတယ်ဒီနေရာမှာတော့မနေချင်ပါနဲ့ဆရာလင်းရယ်ဘာလဲကြောက်လို့လားဩကြောက်တာတော့ဘယ်ဟုတ်ပါမလဲစိတ်မတန့်လို့ဗျာဩအဲ့ဒါကြောက်တာပဲပေါ့ကျွန်တော်ကလှိုင်ညွန့်ကိုသဘောပြစွာပြုံးပြီးတော့ပြောလိုက်ပါတယ်။ကဲတခြားနေရာရှာကြတာပေါ့။လှိုင်ညွန့်ကစကားကိုလွှဲပြီးပြောလာပြန်ပါတယ်။ငါတို့နှစ်ယောက်ရှိတာပဲ။မင်းအလဲမှာအိတ်ပေါ့။
ငါလည်းဒီမှာပဲစကမ်းချခြင်းနဲ့ဒါမှမင်းပြောတဲ့သူဘယ်သူဝင်းကြော်ဆူဟုတ်လားသူ့တွေ့ရမှာလေသူမှမဟုတ်လေတည်သွားတဲ့ဗထောက်ကုန်းရွာသားတယောက်တလီတော့ဖြင့်တွေ့နိုင်မှာကွာလင်းမြင့်လှိုင်ကပြောလဲပြောထို့သို့နောက်တလူလည်းပြောနေခြင်းကြောင့်လှိုင်ညွန့်တယောက်မျက်နှာငယ်လေးနဲ့ရှိနေပါတယ်လှိုင်ညွန့်မင်းမနေရဲ့ရင်တနေရာမှာတယောက်တည်းတဲတော့ထိုးကြည့်ကွာထို့သို့လင်းမြင့်လှိုင်ကဝါတဲထိုးနေရင်ပြောတဲ့အတွက်ကြောင့်လှိုင်ညွန့်လည်းတုံ့လှုပ်စွာနဲ့ပဲဘာထူးမှာတော့ဆရာလေးတို့နှစ်ယောက်ကြာအိတ်တာမှလုံကြုံဦးမယ်အိပ်ပျော်ဦးမယ်ဗျသူ့ရဲ့စကားကြောင့်ကျွန်တော်တို့လည်းပြုံးမိပြန်ပါတယ်ဒီနေရာလေးမှာတဲထူရှင်းလိုက်ပါတယ်နေချင်းစရာစခန်းလေးတစ်ခုဖြစ်လာပါပြီကျွန်တော်တို့တဲရှိမှာတော့ထင်းကြောင်တုံးများကိုစူဆောင်းပြီးတဲ့နောက်ရေသွားချိုးဦးမယ်ဆိုပြီးလှိုင်ညွန့်ကိုတဲဆောင်ထားရိတ်ခဲ့ပါတယ်ကျွန်တော်နဲ့လင်းမြင့်လှိုင်လည်းချောင်းတိုင်းရေနဲ့တဲ့နေရာကိုရှာလိုက်ပါတယ်စခန်းအထက်ဘက်လောက်မှာခါးလေတသားရှိအိမ်ဖြစ်နေတဲ့ရေးစီးကြောင်းလေးမှာပဲရေးစိန်လိုက်ကြပါတယ်တိုက်ဆိုင်ချင်းပြီလားတော့မသိပဲတိပင်ထက်မှာမြောက်နှကောင်သဲကြီးမဲကြီးတိုက်ခိုက်နေတာကိုတွေ့လိုက်ရတဲ့အတွက်အသာစောင့်ကြည့်နေရင်ကမှရှုံးနေသွားတဲ့တကောင်ဟာတိပင်အမြင်ကနေခြေလွတ်လပ်လို့မြေပြင်ကိုပြုတ်ကျလာပါတယ်မြောက်ချီခါလုံမဲပြနိုင်ညွန့်ကိုပင်အထူးကျေးဇူးတင်မိပါသေးတော့တယ်ဘဲတော်မူမြောက်ကောင်ကိုကိုယ်တိုင်ဖျက်ရမည်ကိုတိတ်မလုပ်ချင်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်မြောက်ကောင်ဖျက်ပြီးဆိုရင်ဥစွာအမွှေးတို့ကိုမီးမြှိုက်လိုက်ရမှာပါဒီလိုပြုတ်လုပ်လိုက်တာနဲ့အမွှေးမြင်မရှိတော့တဲ့မြောက်ကောင်ဟာကိုလုံးဒီကလေးတယောက်နဲ့ထင်မှားရလောက်အောင်ပုံစံတူလှပါတယ်ပြီးတော့မြောက်သားစားမြောက်မျက်နှာကြီးဆိုသည့်စကားကလည်းရှိသည်မဟုတ်ပါလားသူကြည့်ရတာကိုလင်းထင်သာသလိုဖြစ်နိုင်မှာမလားကျွန်တော်ကလင်းမြင်လိုက်နားကိုကပ်ပြီးတော့တူတူပြောလိုက်ပါတယ်အေးဗျာအခုလိုဆိုလို့လည်း तू မဟုတ်တလို့ပဲအဲဘယ်တော့ကုန်းရွာသားဝင်းကျော်စုအကြောင်းပြောမိရင်တော့သူမျက်နှာပြက်ပြက်သွားတယ်ဗျာဒီတော့ကျွန်တော်တို့အဓိကဝင်းကျော်စုကိုဒီတပိုက်မှာတွေ့အောင်ရင်ရှားလိုက်မယ်အာကိုလင်းရယ်ဝင်းကျော်စုကတည်သွားပြီမဟုတ်လားဘယ်လိုလုပ်တွေ့နိုင်မှာတော့ဩတည်သွားပြီဆိုလဲဝိညာဉ်ပေါ့ဗျာစမ်းကြည့်ကသူမတည်ခင်ဝင်းကျော်စုနဲ့တွေ့လိုက်တယ်ဗျာဒါသူပြောတာပေါ့လေဒါပေမဲ့အဲ့ဒါကလည်းလှိုင်ညွန့်စီကပဲပြန်သိတာမဟုတ်လားဟုတ်တော့ဟုတ်ပါတယ်ဒီတော့သူတို့ပြောတဲ့ဝင်းကျော်စုဆိုတာကလေသူတို့တွေ့ခဲ့ရုံမှန်ရင်ဒီတဝိုက်မှာပဲရှိလိမ့်မယ်ဗျာထို့သို့လင်းမြင့်လှိုင်ကပြောလာတဲ့အတွက်ကြောင့်ကျွန်တော်လည်းမိသူမှပြန်မပြောတော့ပဲကုန်းနေပြီဖြစ်တဲ့အရက်ခွက်တဲကိုဝီစကီတဝက်ခန့်ထပ်ပြီးထည့်လို့မောချလိုက်ပါတယ်လင်းမြင့်လှိုင်ဟာကျွန်တော်နာကပ်ပြီးတော့တူတူတိတ်တိတ်စကားတခွန်ပြောလာပါတယ်ဒါနဲ့ပဲကျွန်တော်ကကောင်းပြီလေကိုလင်းပြောသလိုပြောကြည့်ရတာပေါ့ဟေးဖုတ်လိုက်ညွှန်ရင်လာပါဦးမီးပုံနားမှာမြောက်သားဟင်းဦးနဲ့အလုရှုပ်နေတဲ့လှိုင်ညွန့်ဟာခဏလေးပြို့ဒီတရေခမ်းတော့မယ်စားလင်ဖြစ်တော့စားလို့ရပြီအေးအေးနောက်တရေထမ်းမထည့်ခင်မီးဖို့ယူလာချင်ဦးကပြီးတော့မှရေးမများထက်မင်းလည်းလာအောင်ကျွန်တော်ဟာလင်းမြင့်လှိုင်ကိုကြည့်ပြီးတော့သူဝင်းကျော်စိုးကိစ္စမေ့နေတာလားမသိဘူးဗျဒီလိုပြောတဲ့အခါလင်းမြင့်လှိုင်ကသူမေ့နေတာကိုအစဖော်ပြလိုက်ပါဗျထိုကဲ့သို့ပြန်ပြောပါတယ်ဒီလိုနဲ့မကြမတင်အချိန်လေးမှာပဲလှိုင်ညွန့်ဟာမြောက်သားတပကံယူလာခဲ့ပါတယ်ကျွန်တော်လည်းအရက်နှစ်ခွက်လောက်တောက်ပြီးမှကိုလင်လူတယောက်ကိုလှမ်းတွေးလိုက်သေးတယ်ဩကိုပိုက်ရယ်လူတယောက်လှမ်းတွေးတာဘာဆန်းလဲတောတောင်ထဲမှာကျွန်တော်တို့လိုမဟုတ်ဆိုးတွေတွာလာနေတာပဲပြီးတော့ပြားဖို့သမားလေးလည်းတွာလာတတ်ကြတာပဲဒါမှမဟုတ်တစ်ခုတ်သမားတရားရောဖြစ်မှာပါဗျာကိုပိုက်မူးနေပြီထင်တယ်ကျွန်တော်မမူးဘူးကိုလင်းခုမှတတိယလို့ပြောမိတာတောတောင်နဲ့လူတယောက်တွေ့တာမဆန်းမိမယ်တွေ့လိုက်ရတဲ့လူကဆန်းနေလို့ပြောတာဗျာစူဆန်းမအောင်ဗျာဘလူများဆန်းလို့လဲအော်ကျွန်တော်တွေ့တယ်ဆိုတဲ့လူကဝင်းကျော်ဆိုဖြစ်နိုင်တယ်ဗျာကျွန်တော်ဒီလိုပြောတော့ဆိုင်ညွန့်ကဝင်ပြီးတော့ဟာဆရာလေးကဝင်းကျော်ဆိုကိုမြင်ဘူးလို့လားဗျာအော်မြင်ဘူးတယ်တော့ပဲဟုတ်မလဲဒါပေမဲ့ရွာတကြီးပြောပုံအရာနဲ့ငါအတိရွာသားတစ်ယောက်နှစ်ယောက်ပြောတဲ့ပုံအရာတော့ငါတွေ့ရတာဝင်းကျော်စုပုံစံပါပဲဒါနဲ့လှန်ညွန့်ကဝင်ပြောပါတယ်တကယ်တော့ तू ကအရက်ကြောင့်တေးရတာဗျာဟေးဘလို့ तू ကရေးစင်းနဲ့မျောပါပြီးတေးတာမဟုတ်ဘူးလားကျွန်တော်ကမေးလိုက်တော့လှန်ညွန့်ကကြပြကတိပဲအော်ဒီလိုပါ
တောင်ကျရည်တွေစီးကြတာတော့ငါ तू အမူးလုံနေလို့ရှောင်မပြေးနိုင်ဖြစ်ပြီးတည်ရတာဖြစ်မယ်လို့ကျွန်တော်ကတွက်ပြီးပြောတာပါသူ့ရဲ့အခြေအမြစ်မရှိတဲ့ဇာတ်ကြောင့်ကျွန်တော်နဲ့လင်းမြင့်လိုက်ဟာတယောက်မျက်နှာတယောက်အတိတ်ပဲပါပါကြည့်လိုက်ကြပါလေဒီတစ်ခွက်တောက်ပြီးရင်တော့ကျွန်တော်အိတ်တော့မယ်ဗျာလှိုင်ညွန့်ကပြောခြင်းဖြစ်ပါတယ်မင်းထမင်းမစားတော့ဘူးလားဖိုးလှိုင်ညွန့်အမီးနဲ့ရင်ဘိုက်ပြစ်နေပြီမူးလည်းမူးနေပြီဆရာလေးတို့ဘာသာခူးခတ်စားကြတော့နော်ထမင်းလည်းချက်ပြီးပြီမြောက်တန်းဟင်းလည်းချက်ပြီးမိဖို့ပေါ်နှက်ထားတယ်ကဲအိတ်ပြီပြိုဒီလိုဆိုလျက်လှိုင်ညွန့်လည်းကြမ်းကင်းပေါ်မှောက်ချလိုက်ပါတယ်မှောက်ခုံကြီးဖြစ်နေတဲ့လှိုင်ညွန့်ကိုကြည့်ပြီးတော့ကျွန်တော်နဲ့လင်းမြင့်လှိုင်လည်းခေါင်းတဆက်ဆက်ညှိပြီးပြုံးလိုက်မိပါတယ်လာကိုပိုက်ရင်ထမင်းစားကြမယ်ဒီနောက်ကျွန်တော်တို့လည်းမိဖို့နာသွားပြီထမင်းခူးခတ်စားလိုက်ကြပါတယ်ကျွန်တော်ကသူနဲ့မျိုးဝင်းနိုင်အောင်သင်္ကာမကင်းဖြစ်မိတယ်ဗျစံကြည်တီတာနဲ့ဝင်းကျော်ဆိုးနဲ့လည်းပတ်သက်ကောင်းပတ်သက်နေနိုင်တယ်ဝင်းကျော်ဆိုးကစင်သေးချောင်းရည်စီနဲ့မျောပါပြီးတည်တာဆိုတော့ဘလို့ဆက်ဆက်ယူရမှန်းတော့မသိတော့ပါဘူးဗျာတခုတော့ရှိတယ်ကိုလင်းရဲ့လှိုင်ညွန့်ကဘလို့ကြောင့်ဝင်းကျော်ဆိုးတွေ့တယ်ပြောရင်တုံလှုပ်သွားရတာတော့အင်းသူ့တငယ်ချင်းဆိုတော့သူ့ကိုကိုထင်လာပြမှာတော့ခြောက်လှန့်မှာတော့ကိုတွေးကြောက်နေတာများလားမပြောတတ်ဘူးဗျာဒီနောက်တော့ကျွန်တော်တို့လည်းစားတော့ပြီးကြတာနဲ့ဝါးတဲ့ပေါ်တက်ပြီးအိတ်လိုက်ကြပါတော့တယ်။လှိုင်ညွန့်တရားအမှန်တကယ်အိတ်ပြုံနေလားဟန်ဆောင်နေလားဆိုတာကိုတော့သူပဲအသိဆုံးဖြစ်ပါလိမ့်မယ်။ကျွန်တော်လည်းကြမ်းကင်းပေါ်ခေါင်းချလိုက်တာနဲ့အိတ်ပြော်သွားတယ်ဆိုပေမဲ့ဘလောက်ကြကြအိတ်ပြော်သွားတယ်တော့မသိ။တဲကြမ်းကင်းခက်ကြမ်းလှုပ်ခါသွားတော့မှပဲလန်လို့ခဲ့ရပါတယ်။ဘာဖြစ်တာလဲ။လင်းမြင့်လှိုင်နဲ့လှိုင်ညွန့်ဟာတဲပေါ်ကနေဆင်းပြေးသွားကြခြင်းဖြစ်ပါတယ်။မိဘုံနာကနေပြီးတော့လင်းမြင့်လှိုင်ဟာချောင်းတစ်ဖက်ကန်အမောင်ထုတွေကိုတနက်နဲ့တစ်ချက်ပြစ်လိုက်ပါတယ်ကိုလင်းဘာကောင်းလဲကျွန်တော်လည်းသူတို့အနာကိုရောက်သွားတာနဲ့မေးလိုက်ပါတယ်တစီဝင်းကြော်စုကိုပြစ်တာဗျာဗျာလင်းမြင့်လှိုင်ကိုကြည့်ရတာနောက်ပြောင်နေခြင်းတော့မဟုတ်နိုင်ဘူးအေးဗျာဝင်းကြော်စုတကယ်ပဲတစီဖြစ်နေတာ ው ဘာလဲမင်းမှမြင်လိုက်လို့လားကျွန်တော်ရဲ့အမိကိုလှိုင်ညွန့်ကခေါင်းနှိပ်ပြတဲ့အတွက်ကျွန်တော်ကလင်းမြင့်လှိုင်ကိုစိုက်ကြည့်လိုက်ပါတယ်။တကယ်ပဲဝင်းကျော်စုဘူးဗျ။ရှင်းအောင်ပြောစမ်းပါ။ကျွန်တော်ကလင်းမြင့်လှိုင်နဲ့လှိုင်ညွန့်ကိုတလှည့်စီကြည့်ပြီးမေးလိုက်ပါတယ်။မိဘုံနာမှာငုတ်တုတ်ကြီးထိုင်နေတာ။ကျွန်တော်လည်းကြောက်လန့်တရားဖြစ်ပြီးတော့ဆရာလင်းကိုလှုပ်ခါနှိုးပြီးပြောလိုက်တယ်။ဆရာလင်းကအသေးချာကြည့်နေပြီးတကယ်ပဲမင်းဝင်းကျော်စုလားလို့မေးတော့ဒီကောင်ကလှစ်ခနဲ့ထပြေးသွားတော့တာပဲ။ဟုတ်တယ်ကိုပိုက်ရဲ့ကျွန်တော်ညကဒီကောင်ကိုခေါ်မယ်လို့တော့နောက်ပြောင်မိသေးတယ်တကယ်ပဲဒီကောင်တစီဖြစ်နေလားမသိဘူးတကယ်ရောက်လာတာတိုက်ဆိုင်တာပဲလားကျွန်တော်ညကပြောလိုက်မိတဲ့စကားကြောင့်ပဲလားမသိဘူးမှန်တာပြောရရင်ကျွန်တော်တော့ကြက်တိမွေးရင်ထသွားတယ်ဗျဒါနဲ့ကျွန်တော်လည်းတနက်ယူပြီးတော့သူပြေးဝင်သွားတဲ့အမောင်ထုတွေကိုမင်းနောက်တစ်ခါပြန်မလာနဲ့တော့လို့ပြောပြီးတော့ပြစ်လိုက်တာပဲအင်းကိုလင်းရေစကားနောက်တရားပါတယ်လို့ပဲပြောရမလားတားနဲ့နေပါအောင်ပဲချိန်ရှိပြီလေလင်းမြင့်လှိုင်ကသူ့ရဲ့လက်ကနိုင်ကိုမြှောက်ကြည့်ပြီးတော့မနဲ့လေးနိုင်ကျော်ပြီမိုးလေးနေပြီဖြစ်တဲ့အတွက်ကျွန်တော်တို့လည်းပြန်မအိတ်ကြတော့ပဲမြောက်သားဟင်းကိုတွေးပြီးထမင်းစားကြရန်ပြင်ဆင်ကြပါတယ်ဟာမြောက်သားတွေမရှိတော့ပါလားလှိုင်ညွန့်ကထိတ်လန့်တကြပြောလာပါတယ်ဩကိုလင်းညားကဝင်းကျော်ဆိုးမြောက်သားကြွေးမယ်လို့ပြောလို့လာစားသွားတယ်ဖြစ်မှာပေါ့ဗျာဒီလိုကျွန်တော်ကရေမောပြောလိုက်ပြင်မယ်လှိုင်ညွန့်တယောက်အကြီးကျယ်မျက်စိပြက်မျက်နှာပြက်နဲ့ထိတ်လန့်ကြဖြစ်နေပါတယ်ကျွန်တော်တစီတရဲကိုမယုံခဲ့ပါဘူးခုလိုမြောင်းဝါထင်ထင်ကြီးတွေ့ရတော့အချင်းမဲ့လက်ခံရမလို့ဖြစ်နေပြီဗျထိုကဲ့သို့လှိုင်ညွန့်ကပြောလာပါတယ် तू မသေးလို့လည်းဖြစ်မှာပေါ့တစီတရဲကိုမယုံသေးတဲ့ကျွန်တော်ကဒီလိုပြောလိုက်တဲ့အခါလှိုင်ညွန့်တယောက်တော့စက္ကနဲတစ်ချက်တုံလှုပ်သွားပြီ तू သေးပါပြီဗျ तू တကယ်သေသွားပါပြီခုဟာတရေစင်စီဖြစ်မှာပါထိုကဲ့သို့တုံလှုပ်တဲ့အတန်နဲ့ပြောလာတဲ့လှိုင်ညွန့်ကိုကျွန်တော်နဲ့လင်းမြင့်လှိုင်လည်းအံအားတကြီးငေးဆိုင်ကြည့်ပြီးကြပါတယ်ကဲကိုလင်းမနှက်စာအတွက်အရှာထွက်ချီအောင်မယ်ဗျာဘိုးစင်စင်လင်းမသွားပါလားကိုပိုက်ရဲ့ရပါတယ်ကိစ္စမရှိပါဘူးသွားရင်လာရင်နဲ့မိုးလင်းသွားမှာပါဒီလိုနဲ့ကျွန်တော်လည်းတနက်ကိုပခုံးထဲမှာထမ်းပြီးတော့ထွက်ခဲ့ပါတယ်တကယ်ကကျွန်တော်တို့စောစောထွက်ခဲ့ခြင်းဟာကြောင်တော့ရှိပါတယ်ဝင်းကျော်ဆိုးထွက်ပြေးသွားတယ်ဆိုရင်အမောင်တို့ဘက်ကိုထွက်လာခြင်းကခြေရလက်ရတဲလွန်စားရမလားဆိုတဲ့စိတ်နဲ့ဖြစ်ပါတယ်ကျွန်တော်အထင်ဝင်းကျော်ဆိုးဟာတရေတော့မဖြစ်နိုင်ဘူးလူတူသားလင်းဖြစ်နိုင်တယ်တိုးတီးမဟုတ်လဲမတည်၍ဖြစ်ပါလိမ့်မည်
ဒီလိုဆိုရင်ဝင်းကျော်စိုးဟာလူတိမခံလူတဲ့အကြောင်းရှိနေမှာမလွဲပြီကျွန်တော်ထွက်လာတာကအမောင်တို့လွှမ်းနေစေဖြစ်တဲ့အတွက်ခြေရလက်ရကိုတွေ့နိုင်လိမ့်မည်မဟုတ်ပေမဲ့လည်းဒီနေရာထွက်လာခြင်းကိုလှိုင်ညွန့်တယောက်မသိစီလို့တဲ့အတွက်ဖြစ်ပါတယ်လှိုင်ညွန့်တဲ့ဝင်းကျော်စိုးပတ်သက်မှုဟာတခုခုတော့ဖြင့်ရှိမှအသေးချာပဲဖြစ်ပါတယ်ဒီနေ့တင်ဆက်ပေးခဲ့တဲ့ဖော်ကောင်အရေးဆိုတဲ့တော်ရင်ပရစံကျဲစွန်စားကန်းဇက်လိုင်းရဲ့အပိုင်း၁ကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနှဆိုင်ခဲ့ကြတဲ့ပရိသတ်များအားလုံးစိတ်ချမ်းသာလို့ကိုကျမ်းမာကြပါစေခင်ဗျာအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ